ဒီမှာ plus 6 t ဆိုတာဘာလဲဆိုတော့ last limit ရဲ့အထက်เนาะမူလပုံစံကိုပြန်မပြောင်းနိုင်တော့တဲ့ပစ္စည်းတွေဒါမျိုး plus 6 t လို့ခေါ်တယ်မူလပုံစံကိုပြန်ရောက်နိုင်တဲ့ PR ပေါ့เนาะ strike ပေးလိုက်ပြီးတော့မူလပုံစံပြန်ပြောင်းနိုင်မယ်ဆိုရင်ဒါလေးじゃ less t t လို့ခေါ်တယ်ဒါလေးလည်းပြောပြထားတယ်ဒါလေးလို့เนาะဟာဒီတပြီးတော့ပြန်ပြီးတော့เนาะအဲ့တော့ဒါလည်းပြပါဘူးဒါပြီးလို့ရဆို chapter 2ပြီ chapter 2မှာဒီ try ရဲ့ဘူးလို့ dynamic ပေါ့ chapter 3မှာကျတော့ပြန်ပြီးတော့မှာเนาะသူကပါ recall ခေါ်ဒီမှာပြန်တွေးနှွေးရင်းနဲ့ပေါ့ကလေးတို့ကတော့ဟိုမတင်ခဲ့ဘူးလေပြန်ပြီးတော့မှာကျတော့ရောပြောပါသူပေါ့မျိုးတင်ပေးတာပေါ့เนาะကဲတော့ဒီလိုဆိုတော့ chapter 2เนาะဒီထဲမှာဆိုရင်ကလေးတို့ကတော့ဒီမှာเนาะแต่บายเดียวมาแล้ว characteristic of fluid เนาะแล้วก็ how to get like flow rate เนาะ flow rate ดีเยวยเนี่ยซีเซมเนาะบลูตัดเลยแล้วก็จะ define the relationship between flow rate เนี่ย velocity เนี่ยเนาะเนี่ย velocity เนี่ย flow rate เนี่ย set ตัวเจ็ดแล้วก็ Bernoulli equation เนี่ย derivation เนี่ย equation of continuity เนี่ย derivation เนี่ยแล้วก็ Bernoulli equation ကို apply လုပ်ဒီမှာ apply လုပ်ပြီးသုံးချနေတယ်နောက်တစ်ခါကျတော့ဒီ fluid တွေနဲ့ပတ်သက်တဲ့ surface tension တို့ capillary action တို့ viscosity တို့ဒါတွေကိုလည်းဆက်ပြီးလေ့လာမယ်ဒီခက်မှာဒီမှာ poison law လည်းလေ့လာမယ်အဲ့တော့ဒီမှာပို့ပြတော့ဆုံးနော်ပို့ဆုံးတော့ဒါပို့ဆုံးပြီးတည်နေမှာနော်ကဲတော့ပထမဆုံး fluid ဆိုတာကျွန်တော်ရှင်းပါပြောခဲ့တဲ့အတိုင်းနဲ့သူက molecules နော်fluid ဆိုတာအရေရောဝင်ရောပါတဲ့နှစ်မျိုးစလုံးကိုလေ့လာတဲ့ဆန်နော်လေ့လာတာကို fluid လို့ခေါ်တယ်အဲ့ fluid ဆိုတာဝေရဖြစ်ဖြစ်မဲ့အရေးရလည်းဖြစ်ဖြစ်နော် liquid နဲ့ gas နဲ့မျိုးစလုံးပါ fluid အဲ့ပမာလို့နာမည်ကတော့ pound ဝေလို့ခေါ်လိုက်တာဒါပေမဲ့သူတို့နှစ်ခုကို pound ထားပုံတိချစီလေးနော် fluid တကားတဲ့ဘာတွေပါလဲဆိုရင်စုတာ collection of molecules molecule တွေစုတာဖြစ်ပြီးတော့တဲ့ဒါ randomly arranged နော်သူတို့ကိုဟိုသူတို့ကဘာလဲကစင်ကလေးကသူတို့စီစဉ်ရှိရှယ်ညီညာညာမစီစဉ်တာပေါ့နော်သူကအဲ့ဒါပြောစရာ randomly arranged နိဒီဘက်တို့ကဘိုပီကိုကစင်ကလေးအားဖြစ်နေပါလားအဲ့ together သူကစီးနောင်တာဒါပေမဲ့အရေးဒီမှာအရေးဒီမှာအထဲမှာရှိနေတဲ့ molecule တွေညာလေသူကသူရွေးချင်ရွေးလို့ရထောက်တယ်ပေါ့နော်အဲ့လိုပဲအရေးလိုမျိုးပဲငွေတွေဆိုရင်လည်းထည့်ထားတဲ့နော်ငွေရဲ့ molecule တွေထည့်ထားတဲ့ volume နဲ့မှာပဲသူကသူရွေးချင်ရွေးလာအဲ့ဒါကြောင့်သူတို့ randomly arrange ဆိုတာဆရာ solid မှာကြာကြာတိတိကျကျသူရဲ့နော် molecule တွေအထံလေးညာ CCE နဲ့ညီညီလာရှိနေနော်တို့ကကြာတာကြာတိကျတယ်နော် arrange ပဲရှိနေတာအဲ့ဒါ orderly ပေါ့ဒါလေးကြာ orderly ဖြစ်တာ randomly array ဆိုတာ disorder ဖြစ်တာကိုပြောတယ်နော်ညီညီလာမရှိဘူးသူကသူရွေးချယ်နေတဲ့ညီညီ disorder ဖြစ်တယ်နော်အဲဒါပေမဲ့တို့က disorder ဖြစ်ပြီမဲ့တို့ချင်းချင်းတော့ how to get the see now နော် by weak cohesive force နော်အဲ့တော့အဲ့ဒီ molecule တွေကတစ်ခုနဲ့တစ်ခု weak cohesive force တွေနဲ့ see now ထားတယ်အဲ့ cohesive force ဆိုတာပါလေ။နော် cohesive force ဆိုတာကကျတော့ molecule အမျိုးအစားတူနေတော့ molecule ဆက်ချင်းချင်းဈာမှာရှိနေတဲ့စီးနှောင်ထားတဲ့အားလေးဆွဲနေအောင်လို့ attractive force တစ်မျိုးဖြစ်တယ်နော်။နောက်တစ်ခါကျတော့ပါရှိသေးတယ်ဆိုရင် by exerted by the wall of a container နော်။ container ထည့်ထားတဲ့ခွက်ပေါ့နော်ခွက်တူမဟုတ်ဘူးရဲ့နော်။ဒီ container နရံနဲ့အဲ့ဒီနရံရဲ့ molecule စိတ်တွေနဲ့အဲ့ဒီအရေရဲ့ molecule စိတ်တွေနဲ့ဈာမှာရှိနေတဲ့အားပေါ့နော်။အဲ့ဒီအားနှစ်ခုကနေပြီးတော့နှစ်ခုနဲ့တဲ့စီးနှောင်ပြီးတော့ randomly arrange လုပ်ရှိနေတော့ molecule အစုဝင်တဲ့ဆရာကဘာလို့ပြောလဲဆိုရင် fluid နော်။အဲ time fluid ကတော့ liquid တာမဟုတ် gas နှစ်မျိုးစလုံးအတွက်ဖြစ်နိုင်တယ်။နှစ်မျိုးစလုံးလေ့လာရတယ်နော်။ fluid dynamic ဒါငွေတွေရွေးရှားခြင်းကတော့ the study of movement of fluid အရေတွေရွေးရှားခြင်းမျိုးလေ့လာတာ။အရေတွေကရွေးရင်မလို့ရမှာပဲ။သူက flow နဲ့ရွေးနော်စီစဉ်နိုင်မှုရှိတဲ့နော်ကျန်ဟိုရှိပါဟုတ်ကျန်ရဲ့ဒီ11စာဟိုကျန်နော်အရေးတွေရဲ့စီစဉ်မှုတွေလေ့လာတာ fluid လို့ခေါ်တယ်အဲ including their interaction as to fluid come into contact with each other နော်နောက်တစ်ခါသူတို့ဒီငွေရင်းနှစ်ခုတောင်းမှမဟုတ်ဒီ container နဲ့ဒီငွေရင်းလည်းပဲသူတို့ရဲ့နောက်နှစ်ခုဈာမှာရှိနေတဲ့နော် molecule ချင်းချင်းထိစပ်မိတဲ့အခါပါတဲ့ဖြစ်ပေါ်လာတဲ့သူတို့ဈာရဲ့နော် interaction တွေကိုလည်းလေလာမှာဖြစ်တယ်เนาะဒါပြုချက်မော်ဒယ်ယာလေးပဲလေလာမှာဖြစ်တယ်เนาะအဲကျတော့ငွေတွေရဲ့စီစဉ်မှုတွေလေလာမှာဆိုတော့เนาะအရေတော့မဟုတ်အငွေတွေကြားချက်က solid တယ်လည်းမလုပ်ဘူးเนาะ slide လောက်တယ်ဆိုတော့ solid ကြောင့်เนาะရွေးတယ်ဒါမှမဟုတ် vein နဲ့ရွေးတာပေါ့เนาะချက်တော့ motion ရတယ်ငွေတွေကြားချက်ကစီစဉ်မှုနှောက်လောက် flow နဲ့ပြောတာเนาะ
အဲ့တော့ flow မှာကျတော့ဘယ်နှမျိုးရှိလဲဆိုစီစဉ်ပုံစံနဲ့နှစ်မျိုးရှိနော်။ဟာနှစ်မျိုးမှာ laminar flow နဲ့ turbulent flow ဆိုမျိုးရှိနော်။အဲ့ laminar flow ဆိုတာဘာလဲ turbulent flow ဆိုတာဘာလဲဆိုတာပြောပြီးနော်။အဲ့ laminar flow ဆိုတာ flow တော့ steady နော်။ညာညာငင်းငင်းတက်တက်လေးစီစဉ်နေတာကိုပြောတာ turbulent flow ကတိုက်ပေါ် unsteady flow မငြင်းမညာနဲ့တောင်းဝေးလိုက်ညာဝေးလိုက်နော်။ဝေးဝိုက်ပြီးစီစဉ်လိုက်နော်။အတဲ့စီစဉ်လိုက် direction မျိုးဆိုတော့သွားတာဟောတာဒီလိုက်တော့နမူနာအပြင်ပြောမယ်ဆိုရင်ဒီမှာ laminar flow laminar flow ဆိုတာ influid dynamic မှာ laminar flow characterized by fluid particle following smooth bed in layers နော်ဒီဝတ္ထုနော်ဒီငွေ့လေးထဲမှာပါဝင်တဲ့အမှုန်လေးတွေဟာတဲ့ fluid particle လေးက following smooth bed ညီညာပြန့်ပြည့်တဲ့လမ်းကြောင်းလေးတွေတော့နော်ချုံ့မွနေတဲ့လမ်းကြောင်းလေးတိုင်းတစ်ခုနောက်ကိုအမှုန်လေးတစ်ခုနောက်တစ်ခုက light ပြောနော်သူက season တော်မှုမျိုးကိုတဲ့ laminar flow လို့ခေါ်တယ်ပြီးရင်အဲ့အမှုန်လေးကအလွာအလွာလိုက်လေးနဲ့သူကစီစဉ်လာနော်အရှေ့ကမုံလေးသွားတဲ့နေရာနောက်ကလိုက်တယ်ကိုသွားရလမ်းကြောင်းလိုက်မဲ့သူကအလွာလေးတွေသွားလေးပုံစံတိုင်းသွားလာလေးပေါ့နော် with each layer moving smoothly but the adjacent layer with little or no mist အဲ့လိုနေရာလေးတွေနဲ့နော်အလွာလေးအလွာလေးနဲ့စီစဉ်သွားရနေမှာရဲ့သူကနော်သူတို့နဲ့နှီးဆက်နော်နှီးဆက်နေတဲ့ဒီနေရာချင်းချင်းလည်းလုံးဝနည်းနည်းလေးဒါမှမဟုတ်လုံးဝရောရှက်ခြင်းမပြုပါဘူးလေအခုဒီမှာဆိုရင်ဒီပုံလေးရပါလဲ laminar flow around in automobile in the test wing channel เนาะကျွတ်ဒီနိုင်ကူထဲမှာပေါ့เนาะကားတစ်စီးကိုရပ်ထားပြီးတော့သူ့နားကိုဖြတ်သွားတဲ့ laminar flow လေးကိုတွေ့လာတာပဲเนาะပုံလေးပဲဖြစ်တယ်เนาะအဲ့နိုင်ကူထဲမှာကျတော့ blue power ဝင်တဲ့အထက်နဲ့နှစ်နေရာမှာတော့ပြင်ဘက်ကလေပြား direction မျိုးမျိုးနဲ့ပြေးပါဘူးเนาะဒါပေမဲ့နိုင်ကူအထဲမှာကျတော့သူကဝင်ပေါက်ကနေဝင်လာတဲ့လေရဲ့သွားရလမ်းကြောင်းကြီးကိုထွက်ပေါက်မှာဆုံးပါနော်အဲသူ့ရဲ့သွားရလမ်းကြောင်းလေးကဈာထဲမှာအနောက်ရှက်ပြီးမျိုးဖြစ်လေသူကသွားတဲ့လမ်းကြောင်းလေးက laminar flow နဲ့စီးနေပါနော်အဲ့လိုစီးရင်လည်းမလေးချောင်းလိုက်လိုက်တယ်သူကသူအလွာလေးအလွာလေးနော်သက်ဆိုင်ရအရှိအမှုန်လေးသွားရတော့နောက်ကအမှုန်ရလိုက်ပြီးတော့မှသူတို့ရဲ့သွားနေကြလမ်းကြောင်းလေးပုံမှာသူကသွားနေဒီလိုဘေးလိုက်ကဲ့ရဲ့ရှိနေတဲ့အလွာလေးကသူ့နဲ့တူရောရှက်ခြင်းမရှိဘူးလေနော်အဲ့လိုမျိုးသွားနေအောင်တွေ့ရတယ်နော်အဲ့လို velocity တကယ်လို့ velocity ရော့ကျသွားတယ်တဲ့ the fluid tends to flow without lateral movement နော်ဒီတိုင်းရောရှက်ခြင်းမပြုဘဲနဲ့အခြေစက်နေရာက slight pads along one another like link ကနော်ကပ်ပြားလေးတွေကိုရှော်ပြောင်းမှနောက်ခုနဲ့ကိုပုတ်ဆွဲလိုက်တယ်တဲ့သူကနော်ဒီသူ့ရဲ့ velocity ကိုနှေးစေမဲ့နော် waste water တစ်ခုခုနဲ့တွေ့ခဲ့ပြီဆိုရင်လည်းသူတို့ကဘေးဘက်လေးကိုသူတို့ရဲ့တစ်ခုနဲ့တစ်ခုရောရှက်ခြင်းမပြုဘဲနဲ့အตาလေးပဲဘေးဘက်လေးပါလိမ့်မယ်။ show ပြီးတော့မှ slide လုပ်ပြီးတော့မှသူတို့ကတက်ဆိုင်ရသူတို့သွားနေကြတဲ့နောက်နေတိုင်းလည်းသူတို့ပါသူတို့ set လိုက်ပြီးစီစဉ်သွားတယ်တို့သူတို့ကမပေါင်းစီသွားဘူးเนาะအဲ့ဒီနော်ကပ်ပြားလေးတွေကိုကျွန်တော်ပုတ်ပြီးတော့မှအရှိကိုရွှေ့တယ်ခုနဲ့တူမရောသွားဘူးတဲ့နော်။ There no cross current perpendicular to the direction of flow เนาะအဲ့ဒီစီစဉ်နေမှုလမ်းကြောင်းပေါ်တောက်မဲ့ကျเนาะတောက်မဲ့ကျတရားသွားတဲ့ no cross current နေလည်းမရှိဘူးတဲ့နော်ဒီလိုမျိုးတောက်မဲ့ကျဖြတ်ပြီးသွားတဲ့ cross current နေလည်းမရှိဘူးတဲ့နော်နောက်ပြန် no eddy ဆို swell ဆို flow เนาะအဲ့တော့ quay white စီစဉ်ခြင်းလည်းမရှိဘူးဒီစရောကြောင့်ပုံစံစီစဉ်မှုတွေလည်းမရှိဘူးတဲ့သူက eddy နဲ့ swell เนาะ Now every particle that passes a particular point move along exactly the same smooth path followed by the previous particle passing the point เนาะအဲ့တော့ဒီ layer လေးမှာရှိနေတဲ့ဒီနေရာလေးမှာအမှတ်လေးတစ်မှတ်မှတ်လိုက်တယ်ဆိုဒီ layer လေးကိုဒီအမှတ်ကလေးကိုအရှိကသွားတဲ့အမှုန်လေးကဥပဒေသွားတဲ့ velocity တိုင်းဖြတ်ပြောသွားမယ်နောက်ကအမှုန်လေးကလည်းအဲ့ဒီအမှုန်လေးသွားတဲ့အတိုင်းပဲ like ပြောမှအဲ့ဒီအမှတ်ကလေးကို like ဖြတ်ပြောသွားမယ်နော်ရောရှက်ပြောမှစီစဉ်သွားတာမရှိဘူးအရှိကအမှုန်သွားတဲ့လမ်းကြောင်းတိုင်းနောက်ကအမှုန်လေးက set line ပြောကြတာနော်အဲ့တော့ပြီးတော့ instantly flow မှာဆိုရင် every fluid particle arising at the given point has the same velocity နော်ဒီအခြေအနေမှာတနေရာမှာအမှတ်တမှတ်လေးမှတ်ပြန်ကျရာစောင့်နေတယ်နော်ဒီ layer layer တိုင်းမှာရှိနေတယ်နော်စီစဉ်လာတယ်အမှုန်လေးတွေနော်ဒီအမှတ်ကိုရောက်တယ်နော်ဒီအမှတ်ကိုရောက်တယ်အမှုန်လေးတွေက velocity ရတယ်ပြည့်တယ်အတူတူပဲဖြစ်တယ်နော်အမှုန်လေးတွေက velocity လေးတွေအတူတူပဲဖြစ်တယ်နော်အဲ့တော့ဒီငွေ့ထဲမှာပါဝင်တဲ့အမှုန်တိုင်းရဲ့နော်သူ့ရဲ့အလွာလိုက်အလွာလိုက်ရွေးနေတယ်ရွေးနေပေမဲ့အဲ့ဒီရွေးခြင်းကိုအမှတ်လေးတမဲ့မှတ်ပြောချင်လို့သူ့ကို target လေးချောင်းရောမှာဖြတ်ခိုင်းလိုက်မယ်ဆိုအဲ့အမုံလေးစီတို့ရောက်လာတော့ပေါ့နော်အမုံလေးများရဲ့နော်အဲ့အမှတ်ကလေးတို့ရောက်လာတော့အမုံလေးအားလုံးရဲ့ velocity ကအတူတူပဲ same velocity နဲ့ပဲရောက်လာတာတွေ့ရတယ်အဲ့တော့သူတို့ကညီညီညာညာပြက်ပြက် steady flow နဲ့နော်အလွာလိုက်လွာလိုက်စီးနေတာမျိုးကိုခြေတော်နန္ဒနာ flow လို့နော်
အဲ့နောက်တစ်ခုကကြာဒီမှာနောက်ထပ် example တူရဲ့လက်မှတ်နောက်ပို့တယ်နော် example တူကတော့နော်လေတဲ့လေကနော်လင်းမြန်ရဲ့တောင်ပိုင်းကိုတဲ့ဖြတ်ပြီးစီစဲတဲ့တော့တရားလေးရမယ်ဒါလေးကလက်မှတ်နောက်ပို့ပဲဖြစ်တယ်တဲ့နော် boundary of the layer is very thin sheer air lying over the surface of the wall နော်အဲ့တော့ဒီတောင်ပိုင်းလေးရဲ့ပေါ့နော်အနားသက်ဒီ boundary လေးနားမှာကပ်ပြီးတော့စီစဲနေတဲ့လေရဲ့နေရာလေးကပို့ဖြစ်နေတယ်ပါလွာတဲ့เนาะအရင်ပါလွာတဲ့ပင်းရှိပုံစံမျိုးလေးသူကကပ်ပြီးတော့မှအလွာလိုက်လေးစီစဉ်တာကိုတွေ့ရတယ်เนาะအဲတော့ and all other surface of the aircraft เนาะခြေရတခြားမျက်နှာပြင်တွေပေါ့เนาะ because the air has viscosity เนาะလေးမှာ viscosity ရှိတယ် this layer of air tends to adhere not to the wind เนาะအဲတော့အဲ့ဒီဒီလေးရဲ့เนาะအဲ့ဒီကိုဗာလဲအလွာလေးတွေဟာဗာဖြစ်လဲဒီလင်းမြန်တောင်ပိုင်းလေးเนี่ยตัว at ease ဆိုတာဆွဲကပ်အားလေးတူတက်ရအောင်เนาะဆွဲကပ်အားလေးတူတက်ရအောင်ပြီးတော့တို့ကအလွာလိုက်လွာလိုက်လေးနေစစ်စစ်နေရအောင်တွေ့ရတယ်เนาะနောက်တစ်ခါ as the wind move forward เนาะလင်းမြန်တောင်ပိုင်းလေးအရှိတ်ဘက်ကိုရွှေ့သွားတဲ့အချိန်မှာ through the air လေးကိုဖြတ်ပြီးတော့အရှိတ်ဘက်ကိုရွှေ့သွားတဲ့အချိန်မှာ the boundary layer at first flows smoothly over the streamline shape of the airfoil နောက်ကျတော့ဒီလင်းမြန်ရဲ့เนาะဒီတောင်ပိုင်းလေးတွားတဲ့အတိုင်းပဲပုံစံလေးတိုင်းပဲဒီ string line လေးပေါ်လာပြီးတော့တဲ့เนาะဒီဒီလင်းမြန်တောင်ပိုင်းရဲ့အနီးပတ်ဝန်းကျင်မှာပေါ့မှာသူကဒီလေချောင်းလိုင်းလေးကဘယ်လိုဖြစ်နေလဲဒီ flow smoothly เนาะဒီစားဒီ laminar flow ပုံစံလေးပဲသူကအဲ့လိုလေးဖြတ်ပြီးတော့စီစဉ်နေတွေ့เนาะ here the flow of is laminar and boundary layer is the laminar เนาะအဲ့တော့ဒီလိုစီစဉ်မှုမျိုးလေးကိုကျတော့ဘာလို့ခေါ်လဲ laminar flow လို့ခေါ်ပြီးတော့တဲ့ဒီ boundary layer လေးကိုကျတော့ဘာလို့ခေါ်လဲအဲ့လက်မနာဒီလေယာလေးကိုကြာ boundary layer လို့နော်လက်မနာလေယာလို့ခေါ်ရတဲ့ boundary layer လို့နော်အဲ့ဒါလေးရဲ့လင်းမြန်ရဲ့တောင်ပိုင်းလေးကိုကန့်လန့်ပြန်ဆွဲပြန်ထားတာအဲ့သူ့အနီးမှာပတ်ပြီးရောမှဒီစီစဉ်သွားတဲ့လင်းရဲ့စီစဉ်မှုလုံးလေးကသူကလက်မနာ flow လေးနဲ့စီစဉ်လဲဆိုတာကိုသူကပြပေါ့ပြီနော်အဲ့ဟုတ်ပြီနောက်ပို့ပါမယ်အဲ့တော့ turbulent flow ဆိုတာနော် turbulent flow ကြတော့ direction မျိုးမျိုးကိုကစင့်ကလျားတွေစီးတာနော်in fluid dynamics the turbulent or turbulent flow is fluid motion the fluid motion ရဲ့နောက်ထပ်တစ်မျိုးပဲဖြစ်တယ်ပေါ့ turbulent flow က characterized by chaotic changes in pressure and flow velocity เนาะသူ့ရဲ့ velocity နဲ့เนาะဒီစီးရင်းနေတဲ့ဝေးရည်လေးရဲ့เนาะဝေးရည်လေးရဲ့သွားတဲ့နှုန်းပေါ့ဘလို့အလျင်လဲတဲ့သူ့ဘောတက်ရောက်တဲ့ pressure တွေကပါလေပြောင်းလဲเนาะပြောင်းလဲနေတဲ့ chaotic ဆိုတော့မျိုးပြောင်းလဲနေတယ်เนาะမျိုးမျိုးပြောင်းလဲနေတယ်တဲ့နော် that which occur နော် it is the contrast to laminar flow နော်သူက laminar flow နဲ့မတူဘူးပေါ့ laminar flow နဲ့ဒီ which occur when the fluid flow in parallel layers laminar flow မှာတော့ fluid တော့ flow လေးလိုပုံစံရွေ့ရတယ် parallel layer လေးနဲ့ရွေ့ with no disruption between those layers နော်အဲ့ဒီ layer တွေအတွင်းမှာတခြားနှောက်ရက်နှောက်ဖြက်စီရသူ့မှာဘာမှမရှိဘူးပေါ့ဒါပေမဲ့ဒီ fluid ဒီဒီဗာလဲတာဂျူလန့်ဖလိုကြတော့ဒီလက်မနာဖလိုကိုကနောက်ရှက်ပြီးတော့ဗာလောက်လိုက်တဲ့သူကိုဟိုပုံစံပြောင်းလိုက်စေပေါ့နော်ဒီ direction နဲ့မျိုးမျိုးပြောင်းနေတယ်ဗာဖြစ်လို့လဲအဲ့ဒီတွားနေတဲ့စီးစင်းနေတဲ့လက်မနာဖလိုလေးပေါ်မှာတက်ရောက်လာတဲ့ velocity ရဲ့နောက် flow of velocity ရဲ့နောက်ထပ် pressure နော် pressure ရဲ့မတူတော့တဲ့အတွက်ကြောင့်မလို့သူကအမျိုးမျိုးပြောင်းလဲသွားတဲ့အတွက်ကြောင့်မလို့သူကဒီတာဂျူလန့်ဖလိုကိုပြောင်းလဲသွားတာဖြစ်တယ်နော် the flow of fluid began irregular နော်အဲ့တော့စီးဆင်းမှုပုံစံလေးဒီဒါလည်းပုံတံမှန်မှန်တော့ပေါ့နော်ခုနလိုအလွာလေးနဲ့ညီညီညာညာစီးဆင်းနေပုံဖြစ်တော့နော်အဲ့တော့ပုံတံမှန်မှန်စီးဆင်းနေအောင်ကျတော့ဘာလို့ပါလဲ streamline နော် steady flow streamline နော်ပုံတံမှန်မှန်စီးဆင်းနေဒါမှမဟုတ်ရင် turbulent နော်မျိုးမျိုး direction မျိုးမျိုးကိုစဉ်းကြံရပြီးစီးဆင်းနေတယ် above a certain velocity or under any condition that can cause abstract change in velocity နော်သူကပုံမှန်အတိုင်းသူ့ velocity နဲ့ season နေရာမျိုးရုတ်တရက်ဖြစ်လာတယ် velocity ကပြောင်းလဲသွားပြီးတော့တဲ့ရုတ်တရက် velocity ကပြောင်းလဲသွားပြီးတော့မှဖြစ်ပေါ်လာတဲ့အနေအထားပေါ်မှာ modify ပြီးတော့ season ပြောင်းလဲသွားတဲ့ season မှုမျိုးကိုကျေပါဘာလို့ပေါ့လဲ turbulent flow လို့ခေါ်တယ်ဟုတ်ပြီနော်အဲ turbulent flow ဆိုတာကဘာလဲလဲဆိုတော့ပတ်သက်ဆိုင်ရာဟိုလေရော pressure ရော velocity ရောနော်အမျိုးမျိုး direction မျိုးမျိုးလက်ပတ်ပြီးစီးတယ်ဒီမှာဆိုရင်เนาะ the flow of smoke rising from the incense stick เนาะဒီအမွေးတိုင်းเนี่ยနေပြီးတော့ထုံးပြီးတော့ခြေတော့မိโกလေးတွေခြေတော့ထွက်လိုက်တော့เนาะဒီမိโกလေးတွေစတဲ့လာ lemonar app เนาะအပေါ်ဘက်ကထွေးထွေးနဲ့ lemonar flow လေးနဲ့ပြန်ညံ့ညာစတဲ့လာဒီအပေါ်တက်လာတယ်
တွေ့ setting point အမှတ်တမဲ့ရောက်တယ်နော် and then ဒီအချိန်မှာ began ပါလို့လဲ turbulent နော်အပေါ်ပိုင်းရောက်လာတပြည့်ပြည့်နဲ့ပြောဖြစ်သွားလဲ turbulent flow ဖြစ်သွား direction မျိုးမျိုးကိုဒီနားမှာကြာလေးနေကြည့်သူ့ရဲ့ပတ်ဝန်းကျင်လေးပြရရမလို့တော့သူ့ရဲ့ flow rate ကိုပေါ့နော်ဒီကပြောင်းနေတာပေါ့နော်ပြောင်းနေတာဒီမှာဒီမှာ turbulent flow နဲ့ပြောပုံစံမျိုးမျိုးနဲ့နော်ကိုယ့် voice system မျိုးဖြစ်နော်အဲ့တော့ဒီဟာလေးဒီအပေါ်ပိုင်းက turbulent flow ဖြစ်တယ်ဒီအောက်ပိုင်းလေးကတော့ဗာတယ် laminar flow ဖြစ်နော်ဒါကဒီပုံလေးရတာလေ laminar flow နဲ့ turbulent flow ကိုပုံသဏ္ဍာန်လေးပြထားတာဖြစ်တယ်ဒီမှာဆိုရင်ဒီပုံလေးက pipeline ထဲမှာ laminar flow နဲ့ဒီ flow ရဲ့နေရာစီစဉ်နေတဲ့အချိန်မှာသွားတဲ့ direction ကတစ်ပတ်တည်းကိုလှော်လိုက်လှော်လိုက်လို့သူကတော့ညီညီညာညာစီစဉ်နေဆိုတော့ပုံမျိုး parallel လေးရလေးနဲ့စီစဉ်နေတဲ့ regular pattern နော်ဒါကိုပြထားတာဒီမှာ turbulent flow ကကြာတော့သူက flow စီစဉ်နေ flow မူရင် irregular နော်ပုံသဏ္ဍာန်မှန်မှန်စီစဉ်နေသူ့ဘာ direction မျိုးစုံလို့နော်ပုံစံမျိုးမျိုးနဲ့စီစဉ်နေကိုယ်ဝိုက်ပြီးတော့လဲစီစဉ်နေကတော့ကြောင့်ပုံစံတွေလဲစီစဉ်နေပါတော့တစ်ခုနဲ့တစ်ခုကလဲတိုက်မိလမ်းကြောင်းနော်လမ်းကြောင်းတွေကတစ်ခုနဲ့တစ်ခုစုံလဲတိုက်မိတယ်နော် reset နော် reset မှာဆိုရင် missing and sway လို့နော်အဲတော့သူတို့တစ်ခုနဲ့တစ်ခုတိုက်မိပြီးတော့မှလမ်းကြောင်းကိုကြောင်းကုန်လဲဒီချိန်ကျတော့ပါလဲဒီလိုကိုယ်ဝိုက်စီစဉ်ခြင်းတွေလဲဖြစ်ကုန်လဲပေါ့နော်အဲလိုဖြစ်တာကိုဆက်တော့ပါလို့ပေါ့လဲဒါကြည့်လဲလို့လို့ပေါ့နော်ကဲတော့ကျေရွာ fluid တွေကိုလေ့လာမယ်ဆိုရင် gas တွေကိုလေ့လာတော့ fluid ကိုလည်းကျေရွာ ID fluid လို့ထားနော် ID fluid ကဲဟုတ်ပြီ ID fluid ဆိုတော့ sand fluid ဖြစ်တယ်နော် sand fluid ဆိုတာကျေရွာတကယ်လက်တွေမှာရှိသလားတကယ်လက်တွေမှာရှိလားဟယ်လိုမရှိပါဘူးရှင်လက်တွေမှာမရှိတဲ့ fluid ရဲ့သဘောတရားနော် sand fluid ဆိုတာကျေရွာဒီဝိဉာဉ်ရဲ့စီးဆင်းမှုသဘောတရားကိုကျေရွာစံအနေနဲ့သတ်မှတ်တာနော်ဘယ်လိုပုံစံဖြစ်ရမလဲဘယ်လိုပုံစံဖြစ်ရမလဲဒါပညာရဲ့ကျေရွာဒီဝိဉာဉ်နဲ့သက်ဆိုင်တဲ့ dynamic နော် fluid dynamic သဘောတရားကြီးလေ့လာရတဲ့နေရာမှာကျေရွာစံဖြစ်သတ်မှတ်ထားတဲ့နမူနာလေးတွေကနေပြီးတော့ဒီ theory ရဲ့သဘောတရားတွေယူပြီးတော့တကယ်လက်တွေ့အရင်ရဲ့သဘောတရားတွေနဲ့နှိုင်းယှဉ်ပြီးတော့တွေ့နော်အဲ့တော့ gas တွေမှာလည်းအဲ့လိုပဲ ID gas ဆိုတာရှိတယ်လို့ပဲဒီမှာလည်း fluid မှာ ID fluid ဆိုတာရှိတယ်ဒီ ID fluid ရဲ့သတ်မှတ်ချက်တွေလည်းသူကကြိုက်နေကြေဝါကြိုက်နေတယ်ဝိဆိုရတာရှိကြမှာလည်းရှိလိမ့်မယ်နော်အနည်းဆက်ဆုံးပြောရတော့ရှင်းစီမယ်ပုံမှာတစ်ချက်တော့မလိုရအဲ့လိုမျိုးတော့ရှင်းစီမယ်ဒါပေမဲ့ဒီ ID fluid ကတော့သတ်မှတ်ထားပြီးတော့မှကြိုက်ဝါဒီအဲ့ရဲ့ theory ဘိုင်းဆိုင်အောင်ကြိုက်ဝါလေ့လာရမှာအကျိုးသက်ရောက်ရှိရပေါ့နော်ပိုကောင်းတယ်ပေါ့ကဲတော့နော် acid တွေကိုလေ့လာဖို့တော့ကျန်တာဆန်ဖြစ်သတ်မှတ်ပြီးတယ်နော်အဲ့တော့ real တွေကိုမလေ့လိုက်ဒီမှာကျတော့စံဖြစ်သတ်မှတ်ထားတဲ့ဝိညာဉ်ကဘယ်ပုံစံမျိုးရှိရလဲတဲ့ four assumption နော်သတ်မှတ်ချက်၄ခုရှိ this the fluid in them because နော်အဲ့ဒီ fluid လေးတည်းတဲ့ because ဒီမရှိတဲ့နော်ဆေးပြစ်မှုမရှိတဲ့ fluid ဖြစ်ရနော်အဲ့ဆေးပြစ်မှုမရှိတဲ့ fluid ဖြစ်တယ်ဆိုတာပြောရတယ် in in them because fluid internal friction is neglected နော်သူ့ရဲ့ internal friction ကိုလေ့လည်ရှုထားတယ်နော် internal friction မရှိဘူးလို့ဆိုတာနော် and object moving through the fluid experience no vapors which no ဝတ္ထုတကူကရွေ့တဲ့နေရာမှာသူကဘာခံစားမလဲအဲ့ဒီငွေရရှော့ရှော့ရှူရှူပဲသူသွားကျင်တဲ့ flow ပေါ့เนาะသွားမဲ့လမ်းကြောင်းเนาะသွားမဲ့လမ်းကြောင်းရှော့ရှော့ရှူပဲသူကသွားနိုင်မယ် no vapors force เนาะသူ့ဘောကို vapors force တက်ရောက်တယ်လို့မခံစားရဲ့เนาะအဲ့ဒါကဘာလို့ vapors force ဆိုတာဒီ internal friction ကိုပြောတာငွေရအရှိဘက်ကိုစီးကျင်တဲ့အချိန်မှာဆေးပြစ်မှုရှိတဲ့နေရာကိုသူ့ကိုပြန်ပြီးတော့မှနောက်ဘက်ကို internal resistance နဲ့ပြန်ပြီးခုခံထားတဲ့အားကိုကျေရော because force ပေါ့နော်အဲ့တော့အရှိကိုစီးမဲ့ငွေကိုနောက်ဘက်ကိုပြန်ပြီးတော့မှစန့်ကျင်ပြီးတွန်းထားတာပေါ့အဲ့ဒါ internal friction နဲ့ because force ကအတူတူပဲနော်အဲ့တော့ because မရှိဘူးနဲ့ because ဖြစ်တယ်ဆိုတော့ကျေရောငွေကစီးဆင်းမှုကိုပြုလုပ်တဲ့နေရာမှာသူ့အတွက်နော်ဒီ because force ကတက်ရောက်နေတယ်လို့သူကခံစားရပေါ့နော်အဲ့ဒါ steady flow is steady ပဲနော် steady ဖြစ်တယ်ဆိုတာညီညာညာခုန laminar flow လေးနဲ့စီစဉ်တာကို steady flow လို့လည်းခေါ်တယ်။အဲ့တော့ steady flow ဒါမှမဟုတ် laminar flow နဲ့စီစဉ်တယ်လို့ယူဆရမယ်တဲ့ဒီလိုနော်။ All particle passing through a point have the same loss နော်။ steady flow နဲ့စီစဉ်တယ်ဆိုတာဘာပြောရလဲဆိုရင်နဲ့နော်။အဲ့ဒီဝိရထဲမှာပါဝင်တဲ့အမှုန်လေးတွေအားလုံးဒီအမှတ်တမှတ်စီတို့တူညီသော velocity နဲ့ရောက်လာဖြစ်တယ်။နော်အဲ့လိုမျိုးပုံစံနဲ့ရောက်လာဆိုရင်ဒီစီးဆင်းမှုမျိုးကိုသူက steady flow လို့ခေါ်တယ်နော်အဲ့ဒါက fluid incompressible compressible နော်သူက fluid က incompressible fluid ဖြစ်ရတယ်
incompressible fluid ဖြစ်တယ်ဆိုတော့ပါပြလဲဆိုရင်တဲ့ density of an incompressible fluid က constant အဲ့တော့အနိုင်ဖြစ်စေအမြင့်ဖြစ်စေဘယ်ညာဘက်ရောက်ရောက်ပေါ့အဲ့ဒီ fluid ရဲ့ density ရဲ့အတူတူပဲဖြစ်တယ်လို့ပြောတာ constant နော်ဘယ်ညာအတွက်ပဲဖြစ်နောက်တစ်ခါ fluid is irrotation fluid ဒီ irrotation နဲ့ fluid ဖြစ်နော်အဲ့လိုမျိုးနော်ဟဲ့ဟုတ်ပြီနော် flow ရဲ့ flow flow က irrotation နဲ့ပြန်ပြော rotation နဲ့ဆိုတာလေပြီးရပါခုနအဒီကိုဆွဲဆိုနော်အဲ့ irrotation နဲ့ဆိုတာအဲ့လိုမျိုး rotation နဲ့ irrotation နဲ့ပုံစံမျိုးလိုမျိုးပေါ့နော်ကိုယ့် white season ခြင်းနေမရှိဘူးလို့သူကပြောနေတယ်နော်ဆရာ irrotation နဲ့ဖြစ်တယ်ဆိုတာပြောတာလေနော်အဲ့ irrotation နဲ့ flow ဆိုတာလေ fluid has no angular momentum နော်အဲ့တော့ဒီငွေကြီးလေးက season နဲ့နေမှာသူက angular momentum မရှိဘူးသူက rotation နဲ့ motion နဲ့ရွေ့မှာ angular momentum ရှိတယ်เนาะအဲ့တော့ fluid က angular momentum မရှိဘူးတဲ့ that at about any point ဘယ်အမှတ်အတွက်ပဲလို့ဆိုသူက angular momentum မရှိဘူးတဲ့ if a small pattern we place anywhere in the fluid เนาะအဲ့ဒီငွေကြီးလေးစီးနေတဲ့လမ်းကြောင်းမှာကျတော့ pattern wheel လေးတစ်ခုလာပြောင်းထားလိုက်เนาะ pattern wheel လေးတစ်ခုလာပြီးထားလိုက်တယ်ဆိုရင်အဲ့ဒီ pattern wheel လေးဒီကပါပြန်ပါလေ does not rotate about the V center of mass เนาะအဲ့ဒီ V ရဲ့ center of mass ကိုဘယ်လိုပြောမှသူကလဲပြီးလဲမှာမဟုတ်ပါဘူးတဲ့ဒီ pattern တွေเนาะအဲ့လိုမျိုး season မျိုး that flow is irrotation နဲ့เนาะအဲ့တော့ irrotation နဲ့ season နဲ့လို့ကျွန်တော်ပြောတယ်เนาะကဲအဲ့တော့ဒီအချက်၄ချက်ဒီ ID fluid ရဲ့เนาะအဓိကเนาะဟို assumption တွေပေါ့เนาะသတ်မှတ်ချက်တွေဖြစ်တယ်ဒါကြတော့ပေးချက်မှာ ID fluid အတွက်စဉ်းစားရဲလို့ပြောလိုက်ပြီဆိုတော့ဒီ assumption လေးကိုကျတော့လိုက်တာနော်အဲ့တော့တကယ် real gas ဆရာဒီ assumption နေတိုင်းအကုန်လုံးလိုက်တာလားမလိုက်လားဒါကြီးကတော့ဆက်ပြောလိမ့်တာနော်ဘယ်ချက်တွေမမီးရင်ဘယ်ချက်တွေလည်းမမီးလည်းအဲ့လိုမျိုးလုပ်လိမ့်တာနော်ကဲဟုတ်ပါပြီအဲ့တော့ equation of continuity for fluid နော် equation of continuity ဆိုတာဒီကတော့ဝေးရင်းရဲ့နော် fluid dynamics ကိုစဉ်းစားရဲနေရာမှာကျတော့ဒီ equation of continuity ဆိုတာလည်း theory တစ်ခုဖြစ်တယ်ပေါ့နော်။ The mass of moving fluid doesn't change as it flows နော်။ကဲဟုတ်ပြီဒီမှာပုံလေးကိုရင်ကြည့်မယ်။ပုံလေးမှာကျတော့ဒီ pipeline လေးတစ်ချောင်းမှာ gas တော့မဟုတ်အရေပေါ့နော်။အရေတစ်ခုခုစီးဆင်းနေတယ်လို့သူကသတ်မှတ်ထားတယ်။အဲ့တော့အဲ့ဒီစီးဆင်းသွားတဲ့အရေဒီအချိန်တစ်ချိန်အတွင်းမှာပဲသူကဒီလမ်းကြောင်းတစ်ချောင်းမှာစီးနေဆိုလေ။အချိန်တစ်ချိန်အတွင်းမှာပဲဒီအောက်ဒီအောက်ကဒီ region ဝင်လာတဲ့ငွေ့ရည်ဒီ upper region ကိုလည်းချက်ချင်းရောက်နော်ချက်ချင်းရောက်တယ်လို့ယူဆမယ်အဲဒီ region တစ်ခုမှာကျလို့စဉ်းစားနော်ဒီ name နဲ့ region ပြမအောင်ဆုံးဒီ bottom region လေးကိုအကြောင်းလေးကျလို့အရင်စဉ်းစားမယ်နော် this lead to an important quantitative relationship called equation of continuity equation နော်ဆိုတော့ဒီတဲ့ငွေ့ရည်လေးကနော်ငွေ့ရည်လေးကရွေးရှားရတဲ့မှာ doesn't change if တော့သူ့ရဲ့စီစဉ်မှုလုံးကိုမပြောင်းလဲဘူးဆိုလို့ရှိရင်တဲ့အာသူ့ရဲ့ဟောပါလဲသူ့ရဲ့စီစဉ်မှုတခြားပါလဲသူ့ရဲ့ mass ကလည်းပြောင်းလဲခြင်းမရှိဘူးတဲ့နော်ဒီငွေ့ရည်တကူဒီထဲကိုဝင်သွားတဲ့ mass ပြီးဒီထဲကိုဝင်သွားတဲ့ mass နဲ့အတူတူပဲသူကပြောနေတာနော် the mass of a moving fluid နော်ရွေးရှားနေတဲ့ fluid တစ်ခုရဲ့ mass ကြီး doesn't change ပြောင်းလဲမှာမဟုတ်ဘူး as is လို့သူ့ရဲ့စီစဉ်မှုလမ်းကြောင်းတခြားပါနော်ရွေးရှားနေတဲ့ဝိဉ္ဇဉ်တစ်ခုရဲ့ mass ကြီးပြောင်းလဲမှာမဟုတ်ပါဘူးအဲ့ဒါကဘာကိုပြောရလဲဆိုရင် two important quantitative relationship เนาะအဲ့တော့သူ့မှာသက်ဆိုင်ရာအဲ့ဒီဝိဉ္ဇဉ်စီစဉ်တဲ့လမ်းကြောင်းချက်မှာရှိနေတဲ့သူ့ရဲ့ quantitative ဆိုတော့ကျတော့သူ့ရဲ့ matter တွေပေါ့เนาะ matter တွေရဲ့ဆက်သွယ်ချက်တွေဟာတဲ့เนาะဆက်သွယ်ချက်တွေပေါ်ပြတဲ့ equation ကိုတဲ့ continuity equation လို့เนาะ particle in the fluid move along streamline အခြေအနေပေါ့เนาะဝတ္ထုတစ်ခုကတဲ့เนาะအဝေးရတခုလို့ပါလေဒီ spring steady flow နဲ့သူရဲ့သွားရ stream line တစ်ချောင်းเนาะ fluid လေဟာရွေ့နေတယ်เนาะ steady flow နဲ့ရွေ့နေတယ်အဲ့တော့ stream line ဆိုတာ steady flow နဲ့ရွေ့နေတော့ဝေးရရဲ့သွားရလမ်းကြောင်းကိုပြောဒီ pipeline တစ်ချောင်း stream line เนาะ pipeline တစ်ချောင်းမှာဝေးရဒီထဲမှာရှိနေတဲ့အမုံလေးတွေအားလုံးဒီ steady flow နဲ့ရွေ့နေတာဖြစ်တယ်เนาะလမ်းလာပိုးနဲ့ရွေ့နေတယ်ပေါ့နော် in is more in the time intermittent เนาะအချိန် dated ဒီနေ့တော့အတွင်းပါပဲเนาะဒီနောက်လည်းဒီအချိန်အတွင်းပါပဲဒီနောက်လည်းဒီအတူတူတစ်ချိန်တည်းပါပဲเนาะဒါတော့ the flow is entering the bottle end of the pipe เนาะ move a distance data x1 where to be wanted ဒီ out by bottom pipeline လေးတဲ့ကိုဝင်သွားတဲ့ဝေးရည်လေးရဲ့เนาะဝေးရည်လေးရဲ့ဝင်သွားတဲ့ပမာဏဒီ dated ဒီအချိန်အတွင်းပါပဲဟုတ်လေเนาะဒီမှာလည်း dated ဒီအချိန်အတွင်းပါပဲဟုတ်သူကဘယ်လောက်လဲ
data x1 နဲ့ရွေ့သွားတယ်လို့ယူဆမယ်နော် data x1 နဲ့ရွေ့သွားတယ်လို့ယူဆမယ်အဲ့တော့ရွေ့သွားတဲ့ data x1 ကိုလိုချင်ချက်ကပါရှာမယ် ရွေ့နေတဲ့ velocity နဲ့ သူ့ရဲ့အချိန်နဲ့ density နဲ့မြောက်နော် b equal to s by d s equal to vt ပေါ့နော် အဲ့တော့ဒီနေရာမှာ s က data x1 ဆိုတော့ကျတော့ v1 data t ဆိုပြီးတော့မြောက်နော် အဲ့ဒီနေရာမှာ v1 ဆိုတာ speed of the fluid နော် at that location အဲ့ဒီနေရာလေးမှာဝင်လာတဲ့ ငွေရည်ရဲ့ velocity ကိုပြောတာဖြစ်တယ်။ အဲ့ဒါကြောင့် v1 လို့ထားတာ။ဒါပြရ region 1 ပေါ့။ဒါပြရ region 2 ပေါ့ကျတော့စဉ်းစားနော် Okay, hope me. If E1 is the cross sectional area in this region, the region addressed at E1 so that to your cross sectional area, so you some at the five or five or five area and that pain, no? The cross sectional area of E1 so you some them so you in it. The mass contained in bottom region, blue region. The outbound region later, no? We really win at it. We really have mass with tremors and blue tremor, eh? Data M1 grade 2, rule 1, E1, data H1. နော်အဲ့တော့ဒီနေရာမှာ mass ကကြာဘယ်လိုတက်တာလဲ rho e equal to m by b ဆိုတော့ကျန်တော့အရှိမ mass density နဲ့ပေါ့နော်ကျန်တော့အရာနေမှာရှာထားဖြစ်တယ်အဲ့တော့ကျန်တော့ကိုက mass m ကိုလို့ကျွန်တော်ဘာလို့လဲ rho နဲ့ v နဲ့မြောက်ပါနော် rho နဲ့ v နဲ့မြောက်မယ်အဲ့တော့ဒါလေးက rho 1နော် e နဲ့ delta x နဲ့မြောက်တာဒီပါလဲ volume ရတယ်လေဟုတ်တယ်လားနော် cross section နဲ့ area ရဲ့ဖြတ်သွားတဲ့ area ကြီးရဲ့မြောက်လိုက်တော့ volume ရတယ်အဲ့တော့ဒီနေရာမှာ delta h1 ဆိုတာဗာနဲ့မြည်လဲ v1 delta t နဲ့မြည်လဲဆိုတာဒါလေးတဲ့ဟုတ်ပြီနော် v1 delta t နဲ့မြည်လဲဆိုတာ delta m1 ကဘယ်လိုဖြစ်သွားလဲ rho 1 e1 v1 delta t ဒါမနော်အဲ့တော့ဒါနဲ့ဝဲတယ် rho 1 is the density of the fluid at e1 e1 နဲ့ကိုဝင်လာတဲ့နော် e1 area မှာရှိနေတော့ဝေးရည်ရဲ့ density ဖြစ်တယ် rho 1ဟုတ်ပြီနော်ကဲနောက်တစ်ခါဒီလိုပဲပေါ့နော်အခုဒီမှာရှာတယ်လို့ပဲဒီနားက region 2မှာရှိနေတယ်နော်ဒီ fluid ရဲ့ mass ကိုလည်းကျွန်တော်အတူတူပဲရှာနိုင်တယ်အဲ region က2ဆိုတော့ဒီနေရာမှာဟို p2 a2 ဖြစ်မယ်နောက်ကဒီမှာရွေ့သွားတယ်အရွေ့နေရာ delta h2 ဖြစ်မယ်အဲ့တော့သူ့ရဲ့ velocity ကလည်း p2 ဖြစ်နော်အဲအဲ့တော့သက်ဆိုင်ရာဒီ region 2အတွက်လည်းကျွန်တော်အတူတူပဲရှာလို့ရဘူးနော် the fluid then move up of the upper end နော်အပေါ်ဘက် region ကနေထွက်လာတဲ့ငွေရည်ရဲ့နော်ငွေရည်ရဲ့နော်ဟိုဇာပေါ့လေဒီအပေါ် pipeline ကနေထွက်လာတဲ့ဟာလေတဲ့သူ့ရဲ့ mass ကလည်းအဲ in the same time interval တူနော်အချိန်တည်းတည်းတွင်းမှာပဲအပေါ် a2 area တွေကနေနော် pipeline ကနေထွက်လာတဲ့ငွေရည် mass ကိုလည်းချက်လို့နော်အရှိမဆက်အတိုင်းနဲ့ရှာနိုင်တယ်တဲ့အဲ့ဒါကြောင့်မလို့ delta m2 equal to rho 1 a2 b2 delta t ဆိုပြီးရှာဟုတ်ပြီနော်အဲ့တော့အဲ့မှာတဲ့ however တဲ့ mass is conserved and because the flow is steady နော်ခုမှဒီ steady flow မှာကျေပါစဉ်းစားတာ steady flow လို့စဉ်းစားတဲ့အတွက်ကြောင့်မလို့ mass က conserved ဖြစ်တယ်နော် mass က conserved ဖြစ်တယ်ဆိုတာပြောရတယ်ဒီအောက်က border region မှာရှိနေတဲ့ JJ M1 နဲ့နော်ဒီ upper region မှာရှိနေတဲ့ JJ M2 ဒီအတူတူပဲဖြစ်တယ် constant ဖြစ်တယ်လို့ပြောရပါလား mass is conserved ဆိုနော်အဲ့တော့ကျေပါသူတို့ကတူတယ်လို့ယူဆမယ်နော်အဲတူတယ်လို့ယူဆမယ်ဆိုတော့ the mass of that flow into the bottle of the pipe not to be one at the same in the same time in that time derivative အချိန် derivative ဒီမှာ bottle region မှာရှိ a1 ဖြစ်တဲ့ a1 ကိုဖြတ်သွားတော့ flow ရဲ့ mass က delta m1 ဖြစ်တယ်နော် is equal to တူပါတယ် mass equal to မှာတူရမယ်တဲ့ the mass that flowed out to a2 in the same interval အဲ့ဒီအချိန်အတွင်းမှာပဲ A2 area ကို region ကိုဖြတ်ပြီးတော့သွားတယ်နော်ငွေရည်ရဲ့ mass က mass နဲ့နော်ကျတော့ A1 region ကိုဖြတ်ပြီးတော့လာတဲ့ငွေရည် mass နှစ်ခုပြီးတူပါတယ်တဲ့ mass က concept ဖြစ်နော်တို့တို့နှစ်ခုတူလိုက်တယ်တူတော့ဒီဘက်ကတို့ရဲ့ဒီဘက်ကမြောက်ပေါ်စားညီမချင်းမျိုးကြီးလိုက်ပေါ့နော်ကြီးလိုက်တော့ delta t က same time ဆိုတော့တခြားမျိုး delta t လောက်ကကြီးသွားတယ်ကြီးသွားတော့ rho 1 A1 V1 equal to rho 2 A2 V2 နော်အဲ့ဒီမှာလဲသူကပြောတာကျေရော ID fluid အတွက်စဉ်းစားရယ်ဆိုရင်အဲ့ဒီ ID fluid မှာတဲ့ fluid ဒီ incompressible fluid ဖြစ်တယ်လို့ပြောထားတယ်နော် incompressible fluid ဆိုရင်သူက rho ဆိုတဲ့ density ရဲ့ဘယ်နေရာလဲရောက်တူတူပဲဖြစ်တယ် density ကလည်း constant ဖြစ်တယ်လို့ယူဆရမယ်အဲ့တော့ rho 1နဲ့ rho 2ကတူတဲ့အတွက်ကြောင့်မို့ကျေကြည်ပါဟုတ်ပြီနော် rho 1နဲ့ rho 2ကတူတယ်သူတော့ကြည်သွားတယ်ကဲနောက်တစ်ခါကျတော့နော်အဲ့တော့ဒီအပေါ်က equation လေးကိုလည်းကျေရောပြောင်းမရေးနိုင်လဲအဲ row ကျရဲဆိုတော့ reduce လုပ်လိုက်တော့ a1 b1 equal to a2 b2 ဆိုရရတယ်
နော်အဲဒီ equation လေးရဆိုလို့ရှိရင်နဲ့ now this expression is called the equation of continuity ဖြစ်တယ်နော် equation of continuity ဖြစ်ပါတယ်အဲ့တော့ဒါလေးကဘာလို့ပြောရလဲဒီ region A1 နော်ဒီ pipeline cross section နဲ့ pipeline တိတိလေးတဲ့ကိုဖြတ်စည်းလာတော့ S cross section နဲ့ area A နဲ့ velocity V1 နဲ့ပျောက်ခြင်းဒီဘာနဲ့ညီရလဲ area အကြီးကြီးနော်အမြင့်တနေရာပြ area အကြီးကြီး cross section နဲ့ T2 နဲ့သူ့အနေထွက်လာတဲ့ V2 နဲ့မျှောက်ခြင်းနဲ့တူဟုတ်ပြီနော်တို့တို့ကကောင်းဆက် value ဖြစ်တယ်လို့ပေါ့နော်ကဲနောက်တစ်ခုသွားမယ်အဲ့တော့ဒီမှာကြည့်မယ် from the reset နော်ခုနကရတဲ့အဖြစ်ရတဲ့နော် product of cross section နဲ့ area of the pipe နော်အဲ့ဒီ pipeline လေးရဲ့နော် cross section နဲ့ area နဲ့နော် and the fluid speed နော် at the cross section နဲ့နော်အဲ့ဒီ cross section area ရှိနေပါရှိနေတော့စီးဆင်းလာတဲ့ငွေရည် speed နဲ့နှစ်ခုပျောက်ခြင်းပြီးတဲ့ constant ဖြစ်တာတွေ့ရနော်ဥပမာ AB ပေါ့ A1 B1 လည်းဖြစ်နိုင်တယ် A2 B2 လည်းဖြစ်နိုင်တယ် AB လည်းဖြစ်နိုင်တယ်အဲ့ဒါကအားလုံးက constant ဖြစ်တယ် therefore the speed it has အဲ့ပုံလေးရကျွန်တော်ဘာကိုပြောချင်တာလဲဆိုရင်ね the speed is high နော် velocity ကနော်မြင့်နေဆိုလို့ရှိရင်များတယ်ဆိုလို့ရှိရင် where the tube has smaller diameter နော်အဲ့တော့ကျူရဲ့ diameter လေးကသေးမယ်ဆိုရင်ဝိရင်လေးရဲ့ထွက်လာတဲ့ speed ကများမယ်နော်အဲ low ပဲအချိန်မှာလဲ where the tube has larger diameter အဲ့ဒီကျတော့ကျူလေးရဲ့ diameter လေးက cross section နဲ့ area လေးကငယ်ခဲ့မယ်ဆိုရင်ကြီးခဲ့မယ်ဆိုရင်နဲ့ larger ဆိုကြီးခဲ့မယ်ဆိုရင်သူ့ထဲကထွက်လာတဲ့ဝိရင်ရဲ့ velocity လေးပါပြင်မလဲကျော်နေမှာဖြစ်တယ်နော်အဲ့ဒါကြောင့်မလို့ the product of AB နဲ့နော်အဲ့တော့ခုနက AB မြောက်လက်က constant ဖြစ်တယ်ဆိုတော့ AG ရင် G မကြည့်ရင် BG AG ရင် V သေးမယ် BG BG ရင် A သေးမယ်ဒါပဲသူကအဲ့တော့ပြန်လဲ body တက်ရောက်တယ်လို့ရှင်းတယ်ဟုတ်ပြီနော်အဲ့တော့ product of AB လေးကိုလည်းကျွန်တော်နောက်တစ်ညဖြင့်ဘယ်လိုခေါ်သေးလဲဆိုရင် which is dimension of volume by unit time နော် A နဲ့ V နဲ့နှစ်ခုမြောက်ခြင်းဒီဘာကိုပြောတာလဲဆိုရင်တဲ့ unit area တဲ့ unit time မှာရှိနေတဲ့ဖြတ်သွားတဲ့ volume flow rate ပဲဖြစ်တယ်လို့သူကပြောတယ်နော်အဲ့ဒါကို is called the flow rate of volume flux နော်အဲ့တော့ flow rate ဒါမှမဟုတ်ရင်းနဲ့ volume flux လို့ခေါ်တယ်နော်အဲ့တော့ volume by unit တိုင်းဆိုတော့ dv အကြီးနော် volume by dt ဖြစ်တယ်နော်အဲ့တော့သူကပြောနေတာခုန AB က constant ဖြစ်တယ်နော်အဲ့တော့အဲ့ဒါဘာပြောရလဲဆိုရင်းနဲ့ condition means that the volume of fluid which enter one end of the tube equals နော်the volume leaving the other end of the tube no in the same time interval no အဲ့ဒီအချိန်တစ်ချိန်အတွင်းမှာတဲ့နော်ဒီအစွန်တစ်ဖက်ပေါ့နော်အစွန်တစ်ဖက်လို့ပြောမှာဒီ end ကောက်တဲ့ upper end ပေါ့နော်ဒီဘက်အပေါ်ဘက်အစွန်ဘက်နဲ့တဲ့အောက်ဘက်အစွန်ဘက်နှစ်ခုစလုံးမှာစီးဆင်းသွားတဲ့နော်ဒါတွေလဲ volume နေရာတဲ့အတူတူပဲဖြစ်တယ်ဆိုတာကိုသူကရည်ညွှန်းလာပဲဖြစ်တယ်လေ။နောက် if no leak are present နော်တကယ်လို့လမ်းတစ်လျှောက်မှာယူဖိတ်မှုမရှိခဲ့ဆို။ပိုက်ကပေါက်နေပြီးယူဖိတ်မှုမရှိဘူးဆိုရင်အောက်ဘက်အစွန်ဆုံးဟိုအောက်ဘက် area ပေါ့နော် area A1 ဘက်မှာရှိနေတဲ့ volume flow rate နဲ့နော် area A2 ဘက်မှာရှိနေတဲ့ volume flow rate ဒီအတူတူပဲဖြစ်တယ်လို့ရည်ညွှန်းနေဖြစ်တယ်။အဲ့ဒါကြောင့်မလို့ dv by dt equal to A1 V1 equal to A2 V2နော်အဲ့လိုပုံစံမျိုးရှိတယ်လို့သူကပြောပြ။ volume flow rate ကအတူတူပဲထွက်လာတဲ့ wave ဒီ wave ရဲ့ flow volume နော်အဲဒီလိုမျိုးဖြစ်တဲ့ဒီ equation ပုံစံဖြစ်တယ်လို့သူကရည်ညွှန်းတာ။ there are many instances အဲ့ဒီမှာအဲ့ကျွန်တော်လက်တွေ့မှာပေါ့နော်။နမူနာတွေအများကြီးရှိတယ်တဲ့ instance တွေ example ပေါ့နော်။ in everyday experience ကျွန်တော်ရဲ့နေ့စဉ်နေ့တိုင်းတွေ့နေတဲ့တွေ့ကြုံတွေမှာတဲ့နော်။ဒီဥစ္စာကိုရည်ညွှန်းပြီးပြောတဲ့ဒီ equation of continuity ကိုရည်ညွှန်းပြီးပြောတဲ့လက်တွေ့ဥပစာချက်တွေအများကြီးရှိတယ်တဲ့နော် that involve the equation of continuity ဟုတ်ပြီနော် we can reduce the cross section and area of a garden hose နော်ကျတော့ဘာလုပ်နိုင်လဲကျတော့ရေပိုက်ခေါင်းမှာရှိရရေပိုက်ပေါ့နော် garden hose ဆိုရဒီရေပိုက်ရဲ့ခေါင်းကိုတဲ့ခေါင်း area ကိုပေါ့နော် diameter ကို cross section နဲ့ area ကိုဘာလုပ်လဲ short ချမယ်တဲ့ short ချမယ်ဘာနည်းရပြန်လဲ by putting a tap over the open အဲ့ဒီရေပိုက်ခေါင်းလေးရဲ့အဝလေးမှာချက်ရက်လက်မလေးကိုပိတ်ပြီးတော့ရေပိုက်ခေါင်းရဲ့အဝလေးကို short ချလိုက်မယ်ဆိုတော့ cross section area လေးကို short ချလိုက်မယ်ဆိုရင် short ချခြင်းနည်းအားဖြင့်ပေါ့ကျေကပြုလုပ်နိုင်တယ်ပြီးရင်အဲ့မှာ SA reset အဲ့လိုမျိုးပိတ်လိုက်ပြီးဆိုရင်ね the speed of the water increase เนาะ as it exit the hose เนาะခုနကထိတ်ဝလေးရဲ့ကျေတို့လက်မနဲ့ပိတ်ထားရဲ့เนาะကျန်နဲ့ကျင်းသွားတဲ့အဲ့ဒီပိုက်ရဲ့ထိတ်ဝလေးကနေရေကထွက်လာတဲ့အချိန်မှာ
အဲ့ဒီရေရဲ့ speed ကြီးဘာဖြစ်လဲတိုးလာတာကိုတွေ့နော် velocity ကတိုးလာတာကိုတွေ့ရမယ် and it can be separate နော်သူကဖြန်းနိုင်တဲ့ over a long distance as illustrated နော်ဒါတော့နေရာဝေးဝေးကိုလည်းပတ်ဖြန်းနိုင်မှာဖြစ်တယ်နော်အဲ့တော့သူကပြောနေတာအဲ့တော့ပုံမှန်အတိုင်းဒီပိုက်ကောင်းကိုနော်လက်မနဲ့မပိတ်ပဲနဲ့ဒီတိုင်းပန်းနေနော်ပိုက်ကောင်းကဘယ်လိုလဲပိုက်ကောင်းเนี่ยနေထွက်လာတဲ့ရေပြီးသူ့ရဲ့အနီးနားကိုဒီလိုပဲကြက်အဲ့တော့ဒါလေးကပိုက်ဝကကျဲတယ်ဆိုရင် cross section လေးကကြီးတယ်ဆိုရင်ထွက်လာတဲ့ရေရဲ့ velocity ကနည်းတယ်နော်အဲ့ဒါကျဲတော့အခုကပိုက်ဝရဲ့နော် cross section ရဲ့ area ကိုကျင်းလိုက်မယ်လက်မနဲ့ပြီးကျင်းလိုက်တော့ပိုက်ဝတစ်ချမ်းလောက်ပိတ်လက်မနဲ့ဖြီးပြီးတော့မှပိတ်လိုက်တော့ cross section ရဲ့ area ကျင်းသွားတော့ဒီကထွက်လာတဲ့ flow rate နော်ရေရဲ့ speed ပေါ့နော် speed ကဘာဖြစ်လဲအဝေးကိုသူကပန်နိုင်တယ်နော်သူကအရှင်ကချိန်မြင့်သွားပေါ့အဲ့ဝ projection နဲ့ area နဲ့သွားရင်သူကအရှင်ကပြင်းသွားတယ်ပို့ပြီးဝေးဝေးကိုဖြန်းနိုင်နော်ဒီတိုင်းပိုက်ကောင်းကြီးဒီတိုင်းရဲ့ projection နဲ့ area အချိန်နဲ့ဖြန်းနေရင်အနီးနားလေးမှာပဲကျတယ်ရေလေးကနော်ဝေးဝေးကိုမရောက်ဘူး velocity နဲ့လို့နော်ပိုက်ဝလေးကိုကျင်းလိုက်တယ်ဆိုရင်တော့ velocity ကတိုးလာတော့မှဒီပိုက်ကောင်းနဲ့ဝေးရနော်ဝေးရအောင်ကျလို့ရေကိုဖြန်းနိုင်တယ်နော်အဲ့ဒါဒီ equation တော့ not fluid flow တွေမှာကျလို့လေ့လာနေတဲ့ equation တော့ continuity ရဲ့သဘောတရားပဲဖြစ်ပါတယ်သူကပြောတာဟုတ်ပြီနော်ဒီမှာပုံလေးနဲ့ပြထားတယ်လက်မလေးကိုကားတဲ့ hose ကြီးနော်ဒီရေပိုက်ကောင်းလေးမှာကျလို့လက်မလေးကိုပိတ်လိုက်တယ်ဆိုတော့သူကဘာဖြစ်လဲ increase the size of the opening ya decrease နော်တွားနေတဲ့ရေရဲ့နော်ဘာလဲ speed ကတိုးလာပြီရောတဲ့နော်ပိုက်ဝရဲ့ခေါင်းလေးကတော့ဘာဖြစ်လဲလျှော့နော်ဒါ cross section ရဲ့ area နဲ့ထွက်လာတဲ့ရေရဲ့ flow rate ရော speed ပေါ့တော့ speed နဲ့ကပြောင်းပြန်ဖြစ်တယ်နော်အဲတော့ဒါလေးတွေက constant ဖြစ်တယ်ဆိုတာလေးကိုသူကရှင်းညွှန်ပြီးပြောတာနော်ရမနော်ဟုတ်ကဲ့ရှင်အဲတော့ similar reasoning explain the why smoke from a smoldering piece of wood နော်ကျေရွာဒီနောက်ထပ် example တစ်ခုပေါ့နော်အရှင်းပြမယ်နော်အဲ့ဒါကတော့ဗာလဲသစ်သားကြောင်းကိုကျေတော့နော်မီးရှို့ပြီးတော့မှာမီးခိုးတွေထွက်စေနော်ဒီကိုတွေ trace လိုက်မယ်တဲ့အဲ့မှာပထမ first rise in the streamline pattern အဲ့ဒီသစ်သားကြောင်းကထွက်လာတဲ့ pattern လေးကလည်းစက်စားခြင်းတော့ဘလို့ဖြစ်နေမှာလဲဟိုခဏမွေးတိုင်လေးကထွက်တယ်လို့ပဲပေါ်လေးကိုထောင်ထားလိုက်လို့ရှိရင်သူက streamline pattern လေးနဲ့ညီညီညာညာလေးနဲ့ပေါ်ကကိုထူထူလေးပေါ့ထူထူပိတ်ပိတ်လေးညီညီညာညာလေးထွက်နေမှာဖြစ်တယ်ဒီမျိုးပေါ်လေးနော်ပြီးရဲ့အချိန်ကျရင်သူကပေါ်နှားရောက်လာတယ်ပြေးပါဦးမယ် getting thinner ဒီပြည့်နဲ့သူကမျိုးပေါ်လေးကပါလာပြီးတော့ပါတဲ့နော် with height နော်အမြင့်ကိုရောက်လာတဲ့သူကပြည့်နဲ့ပါလာမှာဖြစ်တယ်နော်ဒါ eventually breaking up into swirling turbulent pattern ဒီရဲ့အချိန်ကျတော့ပေါ်နှားရောက်လာရင်ဒါနဲ့လေသူက breaking up ဖြစ်သွားရောမှာတဲ့ swirling နဲ့ turbulent နဲ့ pattern ကိုကြောင်းလဲတော့မှာဖြစ်တယ်နော်သူကပြောတာအဲ small rise because it less than a နော် less than a နော်သူကဒီမိခိုးဝေးတွေကဘာလို့အပေါ်မြင့်တက်လာလဲဆိုရင်သူကလေထက်သွား density နဲ့တဲ့အဲ့ဒါကြောင့်သူကပေါ်ဘက်ကိုမြင့်တက်လာခြင်းဖြစ်တယ်နောက်ပြီးတော့ buoyant force of air က accelerate ဖြစ်တာပေါ့နော်လေရဲ့ပင့်အားကသူ့ကိုအပေါ်ဘက်ကိုမြင့်စေနော်မြေပင်အားကဒီမျိုးကိုအပေါ်ဘက်ကိုတက်စီနေတယ်သူကနော်ဒါဆက်စပ်ခြင်းကတော့ဒီထူထူထဲထဲလေးနဲ့ရှင်းလိုက်နေတိုင်းထွက်တယ်ပေါ့နော်ဒီမျိုးကိုလေမျိုးလေးရထွက်နေမှာဖြစ်တယ်ဒီအချိန်ကသူကထိတ်ပဲရအောင်တပြေးလေးနဲ့ကျင်းကျင်းမျိုးပါပါပါပြီးဟောတဲ့တပြေးလေးတပြေးပါလေဟောစားပါလေဒီနေ့မြန်လာရပေါ့အပေါ်ရောက်လေသူကမြန်ပါပြီးလို့ရှင်းပါလေအပေါ်ရောက်ရင်တော့ဆွဲလို့ရဖြစ်တော့နော်တောင်းရမယ်နော်လည်းကြောင်းလို့အဲ့တော့ဒါလေးကဘာကိုပြောရမလဲဆိုရင်နော်အပေါ်ဒီလိုပင့်တယ်မြန်မာအပေါ်ရောက်ရင်လားသူကလေတဲ့ density နဲ့ကြောင်းမလို့လေရဲ့ပင့်အားသူ့အပေါ်တက်စီလာမျိုးကိုနော်မျိုးဝေးလို့လေတဲ့ density နဲ့နော် SSPR smoke stream increase เนาะအဲ့တော့ဒီ smoke เนี่ย last သွားတဲ့ stream line တွေက increase တိုးလာမှာဖြစ်တယ် stream line ရဲ့ speed တွေတိုးလာမှာဖြစ်တယ်တဲ့เนาะအောက်ကသွားဆက်စားခြင်းထွက်လာတဲ့အပေါ်နည်းနည်းရောက်နေသူရဲ့ speed ကမြန်လာတယ်တဲ့ဘာဖြစ်လို့လဲ the cross section ရဲ့ area of stream က decrease เนาะအဲ့တော့ဒီအောက်ဘက်တော့ကလေသူကထွက်လာတဲ့ဒီ area ကြီးကသူကကျဲကျဲတဲ့ချိန်ကသူကနင်းနေတယ်ပဲဖြစ်နေတယ်အပေါ်နှားရောက်လာလေသူကကျင်းပြီးတော့သူ့ရဲ့เนาะပေါ်တက်တဲ့တက်တဲ့နှောင်းတွေကသူကမြဲလာမှာဖြစ်တယ်အဲ့လိုဖြစ်လာဖြစ်လာကြသူ့ရဲ့ဒီအပေါ်နှားရောက်လေသူကဘာဖြစ်လဲတင်းလေယာဉ်လေးဖြစ်လာသူ့ရဲ့เนาะဒီအကျဲလေးကကျင်းလာလို့ကျင်းလာတော့ cross section ရဲ့ area လေးကကျင်းသွားပြီးတော့တဲ့အပေါ်နှားရောက်လေမျိုးဝေးတွေကသူ့ရဲ့ speed ဆိုတဲ့ velocity တွေကတိုးလာတာဖြစ်တယ် in accordance with the equation of continuity เนาะအဲ့တော့ဒါလေးကိုကျွန်တော်ဘယ်လိုများပြင်ဆင်ကြအောင်လဲ equation of continuity ရဲ့သဘောတရားအရာစဉ်းစားမယ်ဆိုရင်သူက cross section area ကြီးတုံးကသူ့ရဲ့သွားတဲ့နှောင်းလေးကနေနေတယ်
เนาะ procession ในเรียและเจนเนาะปอนายเอาตัวเต้นเรียดีเลยพี่เนาะตัว procession ในเรียเจนเนาะพี่เอตัวไอ้เนาะแย่ละเนาะแย่ละเรื่องปอนายเอาตัวคุ้มสัวเนาะ at the width of the spring narrow เจนเนาะ as the waterfall SPF เนาะ in according with the condition of equation of continuity เนาะ continuity equation အဲကျတော့ဒီ waterfall ဆိုတဲ့ရေတံခွန်နေမှာဆိုလဲအဲ့လိုပဲတဲ့နော်ပထမအောင်ဆုံးရေတံခွန်ရဲ့ width ကကျယ်တယ်ကျယ်တော့ထွက်လာတဲ့ string line တွေကဘာဖြစ်လဲ string line တွေကနည်းနည်းဟိုအပေါ်နားမှာဆိုနည်းနည်းညီလာနဲ့တဲ့တယ်အောက်နားရောက်လာတူ string line တွေကကျင်းလာနော်ကျင်းလာတူအရှိန်တွေပုံမြင့်တူအောက်ကျလာနေတဲ့အရှိန်တွေကပုံမြင့်နေဖြစ်တဲ့အေကောမှာနော်အဲ့တော့ဒါလေးဒီ equation of continuity ရဲ့သဘောတရားပဲဖြစ်ပါတယ်နော်အဲ့ဒါလေးကရေတံခွန်နဲ့ပြောပြတာကဒါလေးကြတော့မိဘဝင်လေချင်းချောင်းကနေမိဘဝင်လေဆက်တာပြင်ပါတော့เนาะပြီးတော့အဲ့ဒီမိဘဝင်လေဗာဒီတော့အပေါ်ကိုမြင့်တက်ရတယ်ဆိုတော့သဘောတရားတွေကိုရှင်းပြထားတယ်အဲ့တော့ equation တော့ပြီးတဲ့အချိန်ညာ equation တော့ continuity ရဲ့သဘောတရားနဲ့ဆက်ဆက်ပြီးသူကရှင်းပြတယ်ဟုတ်ပြီเนาะကဲခုနကရေပိုက်ပြန်လာရဲ့ချင်းရထွက်တဲ့မိဘဝင်လေနောက်တစ်ခါ waterfall ပေါ့เนาะရေတံခွန်ရဲ့သဘောတရားတွေဒါတွေအားလုံးဒီ equation တော့ continuity ရဲ့သဘောတရားတွေနဲ့ချိတ်ဆက်မိရောဆက်ဆက်နေတယ်เนาะကဲ example လေးကိုကြည့်ပါမယ်လေနော် each second မှာတော့ not second တစ်စက္ကန့်တစ်စက္ကန့်တိုင်းမှာတဲ့9200 9525 meter cube water က flow over the 670 meter width clear of the possible portion of Niagara ပေါ့နော်ကျတော့ Niagara ရေတံခွန်ကြီးကနေပြီးတော့မှတစ်စက္ကန့်တိုင်းတစ်စက္ကန့်မှာရေကားလမ်းပေါင်းရေ volume ပေါင်း9525 meter cube ရေပြစီးကြဟုတ်နော်အဲ့တော့အဲ့ဒီအမြင်လေးကအဲ့ဒီအကျယ်ရဘလောက်ရှိလဲတဲ့ဒါကြပေါ်ရဲ့အကျယ်ဒီစနေဆုံးတဲ့အကျယ်ဘလောက်ရှိလဲ650မီတာရှိနော်အဲ့တော့အဲ့ဒီ clip က water approximately 2မီတာတိအဲ့ဒီထိပ်ကနေအောက်ထိရတော့လက်ကဘလောက်ရှိလဲ2မီတာရှိတယ်ဒါလေးက2မီတာရှိတယ်ရနေဒီအစအဆုံးကဘလောက်ရှိလဲ650မီတာရှိတယ်နော်650မီတာရှိတယ်နော် it reach the clip နော် clip ကြီးက650မီတာရှိတယ် estimate is speed at this instant เนาะဒီနမူနာလေးအတိုင်းကျတော့သူ့ရဲ့เนาะ speed ကဘယ်လိုမျိုးသွားနေရလဲဆိုတော့ velocity လေးကိုကျတော့ခန့်မှန်းပြီးရเนาะတက်ထုတ်ပြရမယ်เนาะဒီက velocity ဘယ်လောက်လဲဒီ waterfall ကလည်းရေတွေကျနေဆိုเนาะကဲအဲ့တော့ဒီမှာလေဒီက waterfall ရဲ့ကျတော့ကသူကเนาะဗာပေးထားလဲဒါလေး strategy တွေကခန့်မှန်းဖို့ရကြတာဘာလို့လဲ so only one significant figure will be retained in the answer เนาะကျတော့ဒီစဉ်းစားချက်ကတခုပဲလို့เนาะအဲ့ဒါပါလဲဆိုရင် volume flow rate ကပေးထားတယ် according to the equation of continuity အရအဲ့ဒီ volume flow rate ဒီပါလဲဒီပဲလဲ constant ဖြစ်တယ်တဲ့ equal to av เนาะ a နဲ့ v ညောင်းချင်းတဲ့သူက volume flow rate နဲ့တူတယ်ဆိုတော့ဒီမှာ volume flow rate a ကိုပေးထားတယ် dv by dt ကိုပေးထားတယ်เนาะ dv by dt ကိုပေးထားတယ်ဒါကြ area ရှာဖို့ရတော့เนาะ area ရှာဖို့ရတော့ပါပေးတာလေအလျားနဲ့အနံနဲ့လေတဲ့ရဲ့အမြင့်ရဲ့သူကပေးတာကအလျားနဲ့ပေါ့เนาะအဲ့နှစ်ခုပေးတာကဆိုရင် area a ကိုလည်းရမယ်ဆိုတော့ပြရှာခိုင်းနဲ့ b ကိုရှာလို့ရနောက်တစ်ခုပဲစဉ်းစားပြီးတွေ့ရမယ်เนาะအဲ့တော့ပထမအဆုံးဘာအောင်တွေ့မလဲ Nigeria 4 ရဲ့တဲ့เนาะ concession နဲ့ area ကိုတွေ့ပါမယ်တဲ့တွေ့လိုက်တော့670နဲ့2မီတာနဲ့မြောက်တော့ဒါလေးရဲ့နေရာရမှာဖြစ်တယ်အဲ့ဒါ multiply b with the reset not the speed and set a equal to the flow rate not flow rate နဲ့သူနဲ့ညီတယ်ဆိုပြီးတော့ခြေပြသဘောထားလိုက်ရင် av equal to volume flow rate နဲ့ညီလိုက်တယ်အဲ့တော့ volume flow rate ကဘယ်လောက်လဲ9525ဖြစ်တယ်နော်55ဖြစ်တယ် area လေးကဘယ်လောက်လဲ1340ဖြစ်တယ်ဆိုတော့သူ့ကို area နဲ့စာလိုက်တာပေါ့ volume flow rate ကိုဒီ area နဲ့စာလိုက်တော့ဘယ်လောက်ရလဲ4.123 meter ပါတယ်ဒါမှမဟုတ်ကအဲတစက္ကန့်မှာ4.123မီတာပတ်မီတာနှုန်းနဲ့ဒီ velocity နဲ့သူကရွေ့နေเนาะဒါဒါကတော့ dl equal to 4မီတာယူတာเนาะ4မီတာပတ်စက္ကန့်เนาะအဲဒါနဲ့ဒါဟိုဘက်ဒီဘက်ပုံစားလိုက်တာလေเนาะတန်ဖိုးလေးအဲဒါလေးက1340မီတာကျူမဟုတ်ဘူးဒါလေးကဒါဒါဟုတ်ဖြစ်เนาะဘာမို့သူက av ကိုပေးတာ av မဟုတ်ဘူးလေ a ဆိုရင်ဟိုကအောက်ကစားလေเนาะ b equal to ဒါလေးကဒီအမှတ်ထားထားရတဲ့အမှတ် v equal to ဆိုတော့မှာထားအောင်လာစားနော်ထားအောင်လာစားမယ်1340မီတာကျူပဲမီတာစကွဲနဲ့လာနော်လာစားရတော့မှဒီဖြစ်တယ်ပေါ်လဲအောင်လည်းနေရာလဲဘိုင်းဖြစ်နော်စောင်းဖြစ်မယ်အဲ့တော့ဒါလေးကနောက်တစ်ပုံကြည့်နော်
garden ဟို garden na use a water hose เนาะဒီဥယျာဉ်ဝန်မှုတစ်ယောက်ကဟိုတုံးနဲ့เนาะရေပြန်းနဲ့ပိုက်ကားတဲ့2.5 cm diameter ရှိเนาะအဲဒီပိုက်ကောင်းကြီးပေါ့ပိုက်ကောင်းကြီးရဲ့ဒီအကျယ်ပေါ့ပိုက်ကြီးရဲ့အကျယ်ဆက်စပ်တယ်เนาะခေါင်းမတက်ခင်ပိုက်ဝါရဲ့အကျယ်ဘူး2.5 cm ရှိတယ် fill 30 liter bucket เนาะ30 liter bucket ဆိုရေပုံးကိုအဲ့ဒီပိုက်ကောင်းတဲ့အတွက်ရေပုံးကိုဖြည့်မယ်30 liter bucket ကိုအဲ့တော့ garden note တဲ့တတိထားလိုက်တယ်မှတ်ထားလိုက်တယ် it takes 1 minute to fill the bucket เนาะအဲ30 liter ရှိတဲ့ဆန်တဲ့ရေပုံးကိုရေဖြည့်လိုက်တာ10 minute ကြာเนาะ10 minute ကြာတယ်အဲ့တော့ nozzle with an opening of the cross section area 0.5 cm square is then attached to the hose เนาะအဲ့ဒီပိုက်ကောင်းလေးမှာရေကဘာလို့တိုက်လဲ nozzle လေးတစ်ခုကိုလာတက်လိုက်တယ်အဲ့ဒီ nozzle ကောင်းလေးရဲ့ width 0.5 cm square เนาะဒါ area လေးပေးတဲ့ nozzle အဲ့တော့ nozzle is held so that water is projected horizontally เนาะအဲ့ nozzle လေးတက်ပြီးတဲ့အချိန်မှာကျွန်တော်လက်ကနေကင်ပြီးတော့တဲ့ရေကို horizontally เนาะရေပြင်ညတိုင်းပန်းထုတ်လိုက်တယ်ပေါ့နော်လွှတ်ထုတ်လိုက်တဲ့အချိန်မှာတဲ့အဲ့ဒီ water ကနော်ဘယ်ကနေမှထားမှာလဲရေပြင်ကြီးတိုင်းရေကြီးရဲ့အထက်နော်တက်မီတာအမြင့်ကိုမှပြီးတော့မှအဲ့ရနေမှတူလိုက်ရေကိုရေပြင်ကြီးတိုင်းထုတ်လွှတ်လိုက်တယ်နော်တူရေပြုတ်လိုက်တယ်အဲ့တော့ over what horizontal distance can the water be projected အဲ့ရေပိုက်ကောင်းလေးက nozzle ကောင်းလေးကနေထွက်သွားတဲ့ရေကတဲ့နော် horizontal distance ဘယ်လောက်အကွာဝေးမှာကြောင်မလဲတဲ့သူကမြင်တိုင်းဒါလေးနော်အဲ့စီမေးတာလည်းအဲ့ဒီပဲတူလားနော်အဲ့တော့ကျတော့ဒီအထိရတာဒါနော်ဒီအထိရတာဒါလေးကကျတော့ဟိုကန်နမက်တစ်ဝေရှင်နဲ့တွေ့ရတာဒါလေးကဒီကလစ်ပေါ်မှာကျတော့ project တိုင်းမှာလေနော် project တိုင်းမှာကျတော့က horizontal အတိုင်း not is နဲ့ပြစ်လွတ်လိုက်တဲ့အချိန်မှာဒီရေကဘလောက်လုံးနဲ့သွားခဲ့လဲဆိုပြီးတော့ not is တီဆိုပြီးတော့ရှာလိုက်ရင်ဘာကိုရနိုင်လဲဒါလေးကိုရမယ်နော်အဲ့ဒါ horizontal အတိုင်းပြစ်တယ်ဆိုတော့ particle ဒီတော့ y ဘယ်တော့0ဒါလေးနဲ့ graph နဲ့ဒီပဲချက်เนาะအဲ့တော့ပထမအဆုံးဒီရေပိုက်ကနေပေးနေတဲ့သူရဲ့ equation of continuity ရချက်တော့ volume flow rate ကိုတစ်ချက်ကြည့်เนาะဒီက volume flow rate ဒီက volume flow rate နဲ့ညီမယ်ပေါ့เนาะအဲ့တော့ဒီမှာဗာပေးထားလဲ nozzle ခေါင်းလေးရဲ့ diameter ကိုပေးထားတယ်ရေပိုက်က30 meter ကိုဘယ်နှမိနစ်ဖြစ်ရလဲ7မိနစ်ဖြစ်ရအဲ့တော့သူရဲ့ပြောချက်က dv equal to dt ဖြစ်တယ်ပေါ့เนาะ dt ဖြစ်တယ်အဲ့ဒါက30လီတာကို10မိနစ်ဖြစ်ရနော်10မိနစ်ဖြစ်ရတယ်အဲ့တော့30လီတာကိုမီတာဖွဲ့လိုက်အောင်ကြပါလဲဘောလုံးပြောင်းလိုက်တော့လီတာကိုဘောလုံးပြောင်းလိုက်တော့ကျတော့30ကိုဘာနဲ့ညောင်းမလဲ1လီတာမှာ1000စင်တီမီတာကျူရှိနော်1000စင်တီမီတာကျူရှိတော့1000နဲ့ညောင်း10မိနစ်ကိုဘာနဲ့ညောင်းမလဲ60ညောင်းအဲ့တော့ဒါကဘာဖြစ်သွားလဲစင်တီမီတာကျူပေါ့နော်ဒါစင်တီမီတာကျူဖြစ်တယ်အဲ့တော့စင်တီမီတာကျူကျတော့ဘာဖွဲ့ပြရမီတာဖွဲ့ပြရနော်အဲ30အမြောက်တန်းသွက်ပေါ်က3အမြောက်ပါလေမီတာပေါ့တန်းသွက်ပေါ်က minus 2နော်ဟုတ်လားအဲ့တော့မှဒါမီတာဖြစ်မယ်အပေါ်ကတော့60နဲ့မြောက် minute ဆိုတော့60 second နော်အဲဒီလိုလေးရဒါလေးကဘောလုံး flow rate နော်အဲ့တော့နောက်ထပ်အဲ့ဒါကပါလေဒီကသူ့ရဲ့ area ကဘယ်လောက်ရှိမှာလဲအဲ့တော့ A2 ကနော် A1 2.5 cm diameter ရှိတယ်နော်အဲ2.5 cm area ရှိတယ်ဒါလည်းအတူတူပဲပေါ့နော်ဒါလည်းဒီ diameter ကိုမလောရတဲ့ခဏထားလိုက်နော်အဲ့တော့ဒါလည်း volume flow rate ဆိုတာဗာလဲညီလေ volume flow rate ကိုခုနက equation of continuity ရဗာလဲညီပါလေနော် AV နဲ့အဲ AV နဲ့ညီမှာဖြစ်တယ်နော် speed နော် for AV နဲ့ညီရအဲ့ကညီမှာစင်ကြယ်ကိုဗာရှာပေးမယ် speed ကိုရှာပေးရမှာဖြစ်တယ်နော်အဲ့တော့ dv by dv ဒီဗာလဲညီလေအဲဒီ AB A1 V1 နဲ့ညီမယ်ပေါ့နော် A1 V1 နဲ့ပေါ့နော် A1 V1 တူတူပဲဖြစ်တယ်။နောက်တစ်ခါမှဒီ nozzle ကောင်းလေးတက်တာ A2 V2 နဲ့ A2 V2 လာမှဖြစ်တယ်။အဲတော့ dV by dV by dt ကခုနကဒီ nozzle ကောင်းကနေထုတ်ပြီးတော့ဒီကနေရောရေပိုက်ကဒီရေပုံးနဲ့ထည့်အောင်ဆိုတော့လေ A1 V1 နဲ့တူတူပဲဖြစ်တယ်နော်။အဲ့ဒါကကြာအဲ့ဒါလေးဒီ nozzle ကောင်းတက်ပြီးတဲ့အချိန်မှာထွက်လာမယ်ရေရဲ့နော်။ A2 V2 နဲ့လည်းတူတယ်နော် A2 V2 နဲ့လည်းတူတယ်အဲ့တော့အဲ့ဒီ V2 ဆိုတာကျတော့နောက်တစ်ညပြင်ပါလို့ထားမယ် V not is လို့ထားမယ်ပြင်လို့နော်အဲ့ဒီကနေမှကျတော့ရှာလို့ရတယ်အဲ့တော့ velocity area A2 ကိုရှာဖို့ရတယ်သူကဒီမှာပေးထားပြီလားနော် area A2 လည်းပေးထားပြီလားဆိုတော့တွက်လို့နော်နောက်တစ်ခါတတိယအဆင့်တွေ့ရမှာပါလေ velocity ရသွားပြီဆိုရင်ね rest of the problem is an application of 2 dimensional camera magic ဘာက project time motion လို့ပါဘာကပုံစံမျိုးနဲ့ဒီကြံနဲ့နောက်ထပ်တတိယပိုင်းမျိုးတော့တွေ့ပြန်မှာဖြစ်တယ်။ဟုတ်ပြီနော်
เออเอ้อไรนี่แบบนี้จะดูแบบนี้พอลงตะลงโอ้เนี่ยนี่จะมีอะไรก็มาอีเมนี่ได้พี่ลงไรเดินเสร็จนะเนาะรอสีทุเนี่ยพี่ลงไรเดินเสร็จนะแต่ว่าไอ้เพนยามาเจ้าจ่าตามเลยสุชาเนี่ยสันเนี่ยปงแสนดูดูเว็บเจเจเนาะเกิดดีดีค่ะแล้วเอาตัวอย่างนะอาจารย์มีถามนี่มีสตรัทจี้เนี่ยไอ้เจมส์ก็ใช่เลยนะแล้วพม่าต้องดับปีจะดีไรเดทีทีพม่าจะยังมีได้แต่เนี่ยบอลเนาะบอลลูนดาเลียมินเน่เนาะจ่าเจมส์จีไปเฉยเลยดาเลียอีทูปีได้เลยแล้วก็ไวน์เล่ปีได้ยี่ปีนี้นี่ไปกองเร็วไปที่มาเยอะไปเลยนะจะมีดามกว่ามากเยอะมากกว่ายี่แปมมาเราจะมีแต่เอราไวน์ก็ใช่ว่าเนาะอะไรเรฟเฟรนซ์ไวน์มาที่เนี่ยมาถ่ายแต่ส่วนนี้ถ้าว่าดาราเสียจะได้ก็จะบอกที่จะมีดามเนี่ยเลยดีไปเลยไมเนสโฟร์ไวน์ไปถึงไมเนสโฟร์เนาะดาเลียแอปว่าดาเลียยี่ปีนี้เอ็กซ์การ์ดมาส่วนเนาะแค่เอาไปเราดาบเราจะได้โมเสสดูดีอันนี้จะได้ดูดูไหมแต่พม่าต้องบอลลูนฟลูเรียกแต่โฟสก็ได้เนาะเออตัวไรเดี๋ยวพีจีสายอีวันพีวันนั่นนี่เลยเนาะกาเลียบอลลูนฟลูเรียไปตัวถ้าเราอีวันพีวันนั่นนี่จะถ้าเนาะเออโหแต่มีด้าตัวแซมลงกับตัวเล็กบอลลูนฟลูเรียปีชาเราแต่มีด้ามาตัวใหญ่เนาะอีวันไออีอีเรียก็ไม่ใช่เลยใหญ่ดูดูไหมเนาะเออดีมามาจีเนาะเออไออีวันพีวันนี่ไปเลยเลยอีดูวีดูวิเนดีู่ยวิดูนั่นอีดูวีดูเนี่ยนี่เนี่ยวิดเอูออะอีดวูิวดีูดูอะเอบีนอเอสเนี่ยนี่เนี่ยเราปีได้จะว่าได้ต้องหุบเนาะขาวเราเออทีเนี่ยมาวีดูใช่ไหมเนาะวีดูตัวละปีนอยวิเนนาะอปยีนอยเสร็จเจ๊อีวันวีวันคนละบอลลูนตัวเล็กเนาะไฟอันดูจะตัวไมเนสฟูเจ๊แล้วก็อีดูอะจะคนละ0.5ไฟอันดูจะดูตัไวฟดูที่บ้านนะฟอเนาะไอ้นักวิจัยไล่ดาต้าเป็นลอสตีวีดูเนี่ยจะมีวีดูตัวละวีนอยเอสวีนอยเอสเนาะวีนอยเอสเวจะโดนเซลล์ที่มาเลยกูจะได้โมเสสดูจ้ะเนาะ equation ya v not y g delta y ya v not y d minus half g t square I do ya v not y ya 0ဆိုတော့ဒီတက္ကသိုလ်ရှိရောဟုတ် delta y equal to minus half g t square ဒါ t ကိုလို့ကျွန်တော်ဘာလုပ်မလဲ square root of minus 2 that t will mean right delta g ပေါ့နော် 2 delta y minus g ဒါတက္ကသိုလ်အတန်မိုးတွေစာသမီးတွေ့လိုက်တော့ရတယ်တဲ့ time ချိန်ခံရအဲ့ time နဲ့ခုန delta ဒါလည်း v not x နဲ့ညလိုက်တော့ရတယ်သူပြောတယ် horizon နဲ့ distance ရမယ်နော်အဲ့တော့ဒါလေးကတော့ equation of continuity နဲ့နော်နမူနာတွေ့ထားတဲ့ပုံစံလေးနှစ်ပုံနော်အဲ့တော့ Bernoulli equation ကိုနော်ဒီဘက်မှာလည်း Bernoulli equation ကိုရောက်တော့မယ်အဲ့တော့ခါရပြောလိုက် Bernoulli equation ဆိုတာဘာလဲဆိုရင်လည်းခုနကအတိုင်းပဲ equation of continuity တွေ့တဲ့ပုံစံအတိုင်းပဲဒါပေမဲ့ဒီတကားတော့ကျေတော့ဘာနဲ့တွေ့ what then နဲ့နော်ခုနကဘာနဲ့တွေ့လဲ equation of continuity ကဘာနဲ့တွေ့ဘယ်ကနေစပြီးလဲ Madness อืมแมสเนี่ยด้วยนะแมสเนี่ยเนาะทีนี้เราจะเรียกว่าวัตถุเนี่ยเนาะอาพี่รู้เลยคะแนนดิเอเนอร์จีหรือโพเทนเชียลเอเนอร์จีหรือเนาะหรือเพรสเชอร์หรือจะเรียกว่าชาร์จหรือเนาะเออบาร์โนลลีอีควอชั่นจ้าไอ้คะแนนดิเอเนอร์จีเนี่ยโพเทนเชียลเอเนอร์จีเนี่ยเพรสเชอร์เนี่ยคอนสแตนท์เป็นจังตัวပြောจ้ะเนาะแกเอาบีจีอ่ะเนาะบาร์โนลลีอีควอชั่นมาแล้ว as a fluid move to a region เนาะ where is the elevation above the at surface changes เนาะแต่ว่าวัตถุตัวที่ตู้เวตะกูอ่ะแหละดิเนาะซีสตรีมไลน์ในไตตัวซีเซ่นในเฉยมาตู้เนี่ยย้วยช้าหมู่แล้วอย่างช้ามาตัวอ่ะเนาะรีเจนอ่ะบลูขึ้นมั้ยแหละรีเจนอ่ะรีเจนมาย้วยช้าနေได้เฉยมาตู้เนี่ยสปีดมาหมู่เอลิเวชั่นเนาะนี่ตัวนี่บ้งแต่อัตแตเล็กแต่ละอเนี่ยบลาเนาะอเนี่ยดามาหมู่เองตู้เนี่ยย้วยช้าနေได้หนูกว่าสปีดเล็กบ่บลอสีเล็กดามาหมู่เองเอลิเวชั่นนี่อ่ะเนาะ above the arc surface ก็ changes เนาะแต่ว่ากระบ้าแม่นๆเนี่ยหมอมาရှင်เนี่ยตู้เนี่ยดีอ่ะย้วยช้าจริงๆပြလေးနေရတယ်ဘာဖြစ်လဲ changes ပြောင်းလဲနေကြတယ်ဆိုရင်เนาะ the pressure in the fluid varies in these changes เนาะအဲ့ဒီငွေကြီးပေါ်တက်ရောက်နေတဲ့ pressure လေးကလည်းပြောင်းလဲနိုင်เนาะပြောင်းလဲနိုင်တဲ့သူကလေဒီမှာလေအောက်မှာရေရင်ကြီးတိုင်းလေးစီးဆင်းနေတဲ့အချိန်တမျိုးအမြင့်တနေရာကိုရှိစင်းသွားတဲ့အချိန်တမျိုးသူက velocity ကပြောင်းမှာ哦เนาะအမြင့်တနေရာကိုတက်သွားတော့ elevation ရှိတယ်ဆိုတော့လေတို့အိမ်နေမှာရေပိုက်တွေဆင်းနေဆိုဒီလိုပဲနေเนาะအဲ့ဒါအတူတူပဲเนาะအဲ့ဒါလေးကဒီ equation နေแล้วตัวเดียวตัวนี้ฉีไปได้สินแล้วจริงๆแล้วไตดีเนี่ยกูต้มแม่ฉีได้ตัดคางเนี่ยกูสินได้ฉีไปกันตัวอเนี่ยบะเนี่ยบะหลอกกูตัดไหนเนี่ยตัวอะไรเนี่ยเนาะกูโหอะสะทาทาได้ฉีไปไตดีเนี่ยเนี่ยเราเจอว่าฉันได้แล้วเจอว่าทีเนี่ยสินได้ฉีไปเนี่ยดีนาเนี่ยตะเนี่ยเอาตั้วให้ตั้วตั้วเนี่ยดีมาฉีไปตะปาตัวแล้วไอ้ไปกันเนี่ยมาตะเซ็งดีเบ็ดดีเสร็จตัวแต่ตะคาดีจ้าฉีไปกันดีโลเปลี่ยนตัดขึ้นมานอกตะเนี่ยเอาตัวไอ้โหลนี่แหละตัวเนาะเออไอ้โหลตั้วเนี่ยมาดี
ဒီအမြင့်ကိုသူကမကျော်ဘူးဆိုလို့ရှိရင်ကျတော့ခြေပိုက်ကနှိမ့်လိုက်ဆင်းလိုက်တော့သူကလုံးနိုင်စီးဆင်းနိုင်တယ်နော်ဒီအချောင်းကိုလည်းဒီကိုလည်းသူကတက်ပြီးတော့စီးနိုင်တယ်ဒီတဲ့တဲ့ကိုလည်းသူကစီးနိုင်သားပဲရှိရနော်အဲ့လိုသူ့ရဲ့စီးဆင်းမှုနေရာလေးကလမ်းကြောင်းလေးတွေမတူဘူးမှာအဲ့လိုမတူသလိုပဲတဲ့သူတို့တွေပေါ်တက်ရောက်နေတဲ့ဒီစီးဆင်းနေတဲ့ငွေတွေပေါ့တက်ရောက်နေတဲ့ခါလေးကလည်း pressure တွေကလည်းမတူဘူးလေအဲ့ဒါနော်သူ့ရဲ့လမ်းကြောင်းလေး gas pricing လည်းဒီလိုပဲပေါ့နော်သူကပြင်ပြနာ pipeline တွေဆင်းနေတယ်နော်အဲ့တော့ the relationship between fluids be pressure and elevation was best derived in 1738နော်အဲ့တော့အဲ့ဒီလိုမျိုးမတူတဲ့နော်ငွေတွေရဲ့နော် speed တော့နော် pressure တော့ elevation တော့အနေနဲ့ပေါ့နော်မတူတဲ့သဘောတရားတွေအတွက်နော်ပထမအဦးဆုံး equation နဲ့တွက်ထုတ်ပြလိုက်တာတော့တဲ့1938ခုနှစ်မှာ Swiss physicist Daniel Bernoulli ကသူကနေတွက်ထုတ်ပြီးတော့မှတင်ပြခဲ့တယ်ပေါ့နော်ဘယ်လိုရှာရလဲဘယ်လိုတွက်ရလဲနော်ဒါဆင်းဟောပါလေရှာပေးတယ်နော်အဲတော့ Bernoulli equation ကိုသူကပေါ်ပြခဲ့တယ် Bernoulli equation က consequence of energy conservation as applied to an ideal fluid နော် ideal fluid မှာကျတော့ဒီပါလေ energy conservation သဘောတရားတွေဟိုတဲ့နော်အသုံးပြုပြီးတော့နော်ကျွန်တော်တွက်ထားတယ်နော်အမွေ ID fluid ရဲ့နော် ID fluid ကိုအတွက်အသုံးပြုဖို့ရတဲ့နော်ကျွန်တော် energy conservation သဘောတရားတွေနဲ့ဆက်ဆက်ပြီးတော့သူကဖြည့်ရှင်းပေးတာဖြစ်တယ်ပေါ့နော်အဲ the word down on the lower end နော်ကျွန်တော် energy conservation ဆိုတာ energy နဲ့ဆက်ဆက်ကြတာ word down ကဘယ်လောက်လဲဘယ်လိုလဲကနက်တဲ့ energy ကဘာလဲ potential energy ကဘာလဲဒါတွေလာတော့မလို့ဒါပြောတယ်သူကနှိမ့်လိုက်မြင့်လိုက်နှိမ့်မြင့်ရလဲမတူဆိုတာဒါ elevation အတွက်က potential energy ပေါ့စီစဉ်မှုဖလို့အတွက်ကပါတော့မယ်ခံရတဲ့ energy ပေါ့နောက်ကသူ့ရဲ့ speed နဲ့ဆက်ဆက်ပြီးတွေ့တာလဲ what down နဲ့ဆက်ဆက်ပြီးတော့အာဘလို့တက်ရောက်တဲ့ pressure ဘလို့တက်ရောက်တဲ့စသဖြင့်ဒါတွေကနေပေါ့နော် velocity တို့ကဲတော့ဒီမှာပထမဆုံးနဲ့ what down on the lower end of the fluid နော်ဒီငွေဒီမှာကျွန်တော်ခုနအတိုင်းပဲစဉ်းစားမယ်ဒီပုံစံလေးပဲနော် steady flow လေးနဲ့စဉ်းစီစဉ်နေတဲ့နော်ဒီလမ်းကြောင်းမှာပဲကျွန်တော်နော် lower end နဲ့ upper end နှစ်ဖက်ပေါ့နော်ဒီဘက်နှစ်ခုမှာတဲ့ပထမဆုံး lower end မှာရှိနေတယ်เนาะဒီငွေလေးရဲ့ work down ကိုစဉ်းစားမယ်เนาะ lower end of the fluid เนาะစဉ်းစားမယ်အဲ့တော့အဲ့ဒီ fluid ကတဲ့ behind the fluid behind เนาะအဲ့တော့ဒီထဲကိုငွေလေးရဲ့ဒီထဲကိုစီးဝင်လာစီးဝင်လာဆိုရင်အဲ့ဒီငွေလေးရဲ့ပြီးမြောက်သွားတဲ့အလောက်ကဘာလဲဆိုရင် w square တူပါလဲ fs ပဲလေဟုတ်တယ်မလားကျွန်တော်နော်အဲ့ဒီဟိုဘက်ကရိုးရိုးဒီ solid ကျတော့ဒီเนาะ kinematic တွေမှာတွေ့တဲ့သဘောတရားနဲ့အတူတူပဲဒါငွေဖြစ်သွားရဲ့ရှင်နော်အဲ့တော့ fs အစားဒီမှာ s နေရာမှာပါတယ်လို့လဲ delta h ပေါ့သူရွေ့သွားတဲ့အယူနော်ဒီဟွာငွေလေးရွေ့သွား delta h 1နော် f လေးကလည်း1ပဲဒါလည်း w လေးကလည်း1ပဲနော်ဒါဆိုဒီ region 1မှာကျတော့ပြင်လာနော် region 1ဒါလေးက region 2လို့ဆိုတာနော်အဲ region 1 address အဲ့တော့ f ဆိုတာဗာလဲ e1 နဲ့ a1 နဲ့နော် pressure နဲ့ pressure p1 နဲ့ area e1 နဲ့ပြောင်းမယ် f ကိုရမယ်delta h1 အဲ့ဒီမှာ a နဲ့ delta h1 နဲ့ပြလိုက်တော့ပါရမယ်။ volume v နော်ပြောင်းရမယ်။အဲ့တော့ what then w1 နေပါနဲ့နေလဲ pressure p1 နဲ့ volume v နဲ့ပြလိုက်တယ်ဒီ region လေး။ကဲအဲ့တော့ဒီလိုနေရာပြန်တူတူပဲတဲ့ similar manner အတိုင်းပဲ region 2အတွက်နော် upper portion အတွက်ကျတော့ကတိုင်းက delta d ပဲဒီအချိန်အတွင်းမှာလည်းဖြတ်သွားတော့နော်ဒီပြီးမြောက်သွားတော့အလုပ်ကိုရှာနေဆိုရင်သူကလည်းပါမယ်လဲဆိုရင် w2 equal to p2v ပဲဖြစ်တယ်။ဒါပေမဲ့ p2v ကိုတော့ကျွန်တော်ဒီမှာပါလဲ minus လေးတက်ပြ။ဒါ minus ကဘာလို့တက်တာလဲဆိုရင်ねဝိရီလေးရဲ့เนาะစီးဆင်းသွားတဲ့เนาะ flow နဲ့เนาะ the force on the fluid နဲ့เนาะ at the top and opposite it is this name သူ့ရဲ့အယူအဆပါဖြစ်လဲ။ပြောင်းပြန်ဖြစ်နေလို့တက်ရောက်တယ်เนาะသူကပါဆိုအားကသူကလေအားကသူ့ကိုဘယ်ကိုတက်ရောက်သူเนาะဒီအတွင်းဘက်ကိုသူကအမြင့်ကိုတက်ရတယ်ဆိုတော့ဒီဆန့်ကျင်ပြီးတက်ရတယ်ဆိုတော့သူ့ကိုနောက်ပြန်ပြန်ပြန်ဖိချเนาะဒါပေမဲ့သူကရွေ့သွားတဲ့အရွေ့အရှိမရှိသွားရွေ့သွားတဲ့အရွေ့နဲ့เนาะရွေ့သွားတဲ့အရွေ့နဲ့ဒီတက်ရောက်နေတဲ့အားလုံးကသူကပြောင်းပြန်ဆန့်ကျင်နေလို့တဲ့ဒီ region မှာတော့တော့ချေကနှုတ်နဲ့သူကတင်နေတာလေး what down နှုတ် minus what down ပဲကျေရှိမှပြောတာလေဟို friction သဘောမျိုးကကျတော့เนาะ minus what down negative ဖြစ်တယ်လို့ပြောချင်တယ်ကျတော့ပုံမှန်စီးဆင်းမှုနှုန်းနဲ့သွားဆို direction နဲ့အရွေ့နဲ့တူတယ်ဆို positive what down ဖြစ်တယ် direction နဲ့အရွေ့နဲ့ကကျတော့မတူဘူးဆိုရင်ဖြစ်တယ် negative what down ဖြစ်တယ်လို့ဒီအရှိရ what အဲ့မှာသင်ထားတယ်လေမှတ်မိလားဟုတ်တယ်မှတ်မိလားမှတ်မိရနော်အ
အဲ့တော့ကျတော့အဲ့ဒါပေါ့ဝတ္တန်း negative ဝတ္တန်းရှိရဲ့ positive ဝတ္တန်းရှိရဲ့အဲ့တော့ဒီမှာလည်းဒီလိုပဲเนาะအနိုင်မှာစီးတာကတော့ direction ရောရွေ့ရောတူတယ်အမြင့်ကိုတက်တဲ့အချိန်ကသူကเนาะကျတော့အမြင့်ကိုတက်ဖို့ရတဲ့သူ့ကိုဒီကနေရောပြန်ပြီးမှတက်ရောက်နေတဲ့အခါကြီးကစန့်ကျင်နေတဲ့ direction เนาะ direction ကိုစန့်ကျင်ပြီးတက်ရောက်နေတာဖြစ်တယ်အဲ့ဒါကြောင့်မလို့သူက minus negative ဝတ္တန်းတက်တယ်ဒီလိုတူအတွက်ကြောင့်เนาะကဲတော့ the net ဝတ္တန်း by these forces เนาะ in the time dated အချိန် dated ဒီတွင်းမှာပဲเนาะကြီးမြောက်သွားတဲ့အလုပ်နော် network တန်းကိုလိုချင်နေတယ်နော်ဘယ်လိုရှာရမလဲခုနက word တန်းကိုပေါင်းပေါ့နော်ပေါင်းဆိုတော့တစ်ခုကအပေါင်းတစ်ခုကအနှုတ်လို့ဆိုတော့ကျွန်တော်ကဒါပြသွားလဲ w equal to rho 1 b minus b rho sorry b 1 b minus b 2 b ဆိုပြီးတော့ပြတ်တူဖြစ်ဟုတ်ပြီနော်ဒါလေးက word တန်းကိုတွက်တာအဲ word တန်းကြီးရဲ့ change ကျတော့ပါကြည့်အဲ့ဒီခနက်တဲ့ energy တွက်နော်အဲ့ change စဉ်ခနက်တဲ့ energy of the fluid နော်အဲ့ခုနက volume fluid ရဲ့တော့ volume က fluid ရဲ့ change in kinetic energy ရတယ် delta k e equal to ဝက်တန်းလို့ပဲเนาะ half mv square minus half mv1 square လို့ပြီးเนาะနောက်တစ်ခါကျတော့ change in kinetic energy တွေရွေ့သွားတဲ့အရေးဆိုတော့လက်နေရအမှတ်နှစ်မှတ်စာတွက်တော့လည်းပဲဒီလိုတွက်မယ်ဒါ change in gravitational potential energy ဆိုတော့ဒါဒီတိုင်းပဲ delta p equal to mgy2 minus mgy1 เนาะအဲ့တော့သူကဒီမှာကျတော့အမြင့်ကလေဒါလေးကိုကျတော့ y1 လို့ပြထားတယ်ဒါပြ y2 လို့ပြထားတယ်ဆိုတော့ v2 ရဲ့နေ v1 ရောเนาะ change in kinetic energy နဲ့ change in potential energy ကိုညာเนาะကဲတော့သူတို့ကြည့်လိုက်เนาะ because that net work done by the fluid on the segment of fluid เนาะအဲပြထားတဲ့ခုနကပိုင်းလေးပေါ့เนาะဒီပိုက်လိုင်းလေးရဲ့နောက်ခုရဲ့ကြားထဲမှာရှိနေတဲ့ change in net work done ကိုလိုချင်ရင်လည်းကျတော့ဘာလို့လဲသူ့ရဲ့ potential energy နဲ့သူ့ရဲ့ kinetic energy ကိုဘာလို့ပြရမလဲပေါင်းပေးဖို့ဟုတ်တယ်မဟုတ်နော်ကျေတော့ဝတ္ထုတစ်ခုရဲ့အလုပ်ပြီးမြောက်သွားတယ်ဆိုရင်အဲ့ဒီဝတ္ထုရဲ့ network တန်းကိုလိုချင်ရင်အဲ့ဒီဝတ္ထုရဲ့ပြီးမြောက်သွားတဲ့နောက်ခံ chain စဉ်ခံတဲ့ energy နဲ့ chain စဉ်ပုံစံရဲ့ energy ပေါင်းတာလည်းပြီးဒါလေးကသိပြီးသားလေအရှိမတော့နော်အဲ့ဒါကပါလေအဲ phi က changes ခံတဲ့ energy က potential energy နဲ့နော်သွားရောမှတူတာကိုတွေ့ရတယ်ဒီဝတ္ထုရဲ့ network တန်းနော် non isolated system သူက isolated non isolated system ဖြစ်တယ်နော်အဲ system မှာဆိုရင်လို့ပြောနော်အဲ့တော့ဒီမှာဆိုတော့ကျတော့ w တန်ဖို့လေအရှိမတခါရှာထားတာ p1 v - p2 ဒီလိုရရတယ်။ဒါလေးက change စဉ်ခံတဲ့ energy ကို half n v2 square - half n v1 square ဖြစ်တယ်။အဲ change စဉ် potential energy က mgy2 - mgy1 ဖြစ်တယ်။ဟုတ်ပြီနော်။ကဲအဲ့တော့ဒီရလာတဲ့တို့ရဲ့ဒီတန်ဖို့တွေကျတော့ကြည့်ပြီးတော့မပါလို့မလဲ။ we divide the each term to ဘာနဲ့စမ်းမလဲ။ rho နဲ့စမ်းနော်ဘာ sorry v နဲ့စာမယ်နော်အဲ့တော့ v နဲ့စာမယ်အားလုံးရှေ့နာအကုန်လုံးနော်ဒီ equation တစ်ခုလုံး v နဲ့စာလိုက်မယ်တဲ့ v နဲ့စာလိုက်တဲ့အချိန်ကျရင်ဒီကတော့ v တွေ v ရဲ့ခြေသွားတော့ p1 နဲ့ p2 minus p2 ပဲကျမ်းမယ်ဒီမှာကျတော့ v နဲ့စာလိုက်တော့ n by v ဆိုရရတယ်ဒီမှာလည်း n by v ဆိုရရအဲ့တော့ n by v ဆိုတာဘာနဲ့ညီလဲ rho နဲ့ညီတယ်အဲ့တော့ n by v နဲ့မှာဘာနဲ့စာတင်လိုက်လဲ rho ကိုစာတင်လိုက်နော်အဲ့တော့ half ကို v2 square minus half ကို v1 square ဖြစ်သွားတယ်။ဒီမှာလည်း n by v ဖြစ်တယ်။အဲ့တော့အဲ့ဒါ rho gy2 minus rho gy1 ဖြစ်တယ်။ potential energy じゃん။နော်။အဲ့တော့ကျတော့ Bernoulli equation is applied နဲ့ to an ideal fluid နော်။ ideal fluid အတွက် Bernoulli equation ကိုရလာ။နော်။အဲ့ဒီ ideal fluid ရဲ့ Bernoulli equation ကဘာလဲ။ pressure p1 minus p2 d ဘာနဲ့ညီလဲ change in kinetic energy plus change in potential energy နဲ့ညီတယ်။နော်။အဲ့ဒီ equation တွေရောတဲ့ဒီကနောက်တနည်းအားဖြင့်ဘယ်လိုပြောင်းရင်းနိုင်လဲဆိုရင်ね p plus half rho v square plus rho g y square တို့က constant ဖြစ်တယ်လို့လည်းရေးနိုင်ဟုတ်ပြီနော်အဲ့တော့ဒါလေးကတော့ equation ရဲ့အချုပ်လေးပေါ့လေဟို derivation တော့မပြဘူးเนาะဒီကနေမှတက်ဆက် set ပြလိုက်တာပေါ့เนาะဒီစာချက်တွေလည်းပြည့်ပြီအဲ့တော့ဒါဒီလိုရေးလို့လည်းရအဲ့တော့ဒါလေးက Bernoulli equation ဖြစ်တယ် Bernoulli equation ကဘာပြောတာလဲ pressure ရဲ့ kinetic energy ရဲ့ potential energy 3ခုပေါင်းခြင်းပြီး constant ဖြစ်တယ်။အဲ့ဒါဘာပြောရလဲဆိုရင်ねเนาะဒီ streamline တစ်လျှောက်မှာเนาะ wave လေးတစ်ခုอ่ะတဲ့เนาะ streamline တစ်လျှောက်မှာ wave နေတဲ့အချိန်မှာတဲ့เนาะအဲ့တော့သူ့ရဲ့ wave နေတဲ့ streamline တစ်လျှောက်ဘယ်နေရာမှာပဲဖြစ်ဖြစ်ညီသည့်အမှတ်အတွက်မဆိုးတဲ့เนาะသူတို့ဒီမှာရှိနေတဲ့အဲ့ဒီအမှတ်တိုင်းအတွက်တဲ့ pressure ရဲ့ kinetic energy ရဲ့ potential energy ပေါင်းခြင်းပြီးအမြဲတမ်းတူတာကိုတွေ့ရတယ် constant value ပဲဖြစ်တာဟုတ်ပြဒီနားမှာရှိနေတဲ့တန်ဖိုးကလည်းဒီသုံးခုပေါင်းရတဲ့တန်ဖိုးကဘာဒီနားမှာ15ဆိုရင်ဒီနားမှာလည်း15ပဲဒီနားမှာရှာလည်း15ဒီနားမှာရှာလည်း15
ညီတွေ့အမတ်အတွက်မစိုးလို့ပြောထားတယ်ဒီ string line တခြားနော်အဲ့ဒါက binary equation ပဲဖြစ်တယ်အဲ့တော့ဒီမှာပြောတာ binary equation state that the sum of the pressure p ရဲ့ kinetic energy per unit volume ဖြစ်တဲ့ rho v နော် half rho v square ရဲ့ potential energy per unit volume ဖြစ်တဲ့ rho g ပါရဲ့သုံးခုပေါင်းခြင်းလေးရဲ့ has the same value at all point along the string line နော်ဒီငွေကြီးသွားရလမ်းကြောင်းတစ်လျှောက်နော်ညီသည့်အမှတ်အတွက်မစိုးတဲ့သူက same value ပဲဖြစ်နေတာကိုတွေ့ရနော် Bernoulli equation shows that the pressure of a fluid decrease နော်တကယ်လို့တဲ့ pressure ဒီဝေးရရဲ့ pressure ကို short ချလိုက်လို့ဆိုရင် as the speed of the fluid increase ဖြစ်နော် increase ဖြစ်မှာဖြစ်တယ် in addition နဲ့ထပ်ပေါင်းပြီးပြောရမယ်ဆို pressure ကို decrease လုပ်လိုက်ရင်တော့ elevation က increase ဖြစ်မှာဖြစ်တယ်နော်အဲ pressure ကို short ချလိုက်ရင်သူကတက်နော် pressure ကို short ကြလိုက်ရင်သူကမြင့်ကိုတက်မှာเนาะအမြင့်ကိုတက်မှာဖြစ်တယ်အဲတော့ elevation က elevation က increase ဖြစ်မယ် pressure decrease ဆိုရင် elevation က increase ဖြစ်မယ်เนาะအဲဒါလေးကဘာလို့ use ချက်ပါအာသူရတွေ့ရှိချက်ပေါ့လေ when the fluid is at rest တကယ်လို့ညာငွေကြီးလေးကရက်နေတယ်ဆိုရင်ね v1 equal to v2 equal to 0ဖြစ်မယ်เนาะ velocity မရှိဘူးလေရက်နေဆိုเนาะ equation began အဲတော့ equation တွေကဘာဖြစ်တော့လဲp1 minus p2 equal to rho g y2 minus y1 ဖြစ်သွားရောတဲ့ equal to ဒါလဲ rho g h ဖြစ်သွားပါတယ်နော်အဲ kinetic energy မရှိတော့ဘူးပေါ့ရက်နေလဲဆိုရင်အဲ့တော့အဲ့ pressure ချနာခြင်းနဲ့ဘာလဲတော့မြင်တယ်ဟုတ်ဒါလဲဘာမြင်လဲသူရဲ့ kinetic potential energy နဲ့ပွားနေတယ်နော် rho g h နဲ့ဒါကိုတွေ့ရတယ်အဲ့တော့ဒါလေးကတော့ဘာလဲဆိုရင်ဒီငွေလေးရဲ့အတွက်ပေါ့နော် binary equation ရဲ့ user ချက်တွေဖြစ်တယ်အဲ့တော့ airplane has wing เนาะလေယာဉ်မှာဗားရရှိလဲဒီရတောင်ပိုင်းလေးရှိတယ်ဒါလေးရတောင်ပိုင်းလေးရှိတယ်တဲ့เนาะ each wing area 4 meter square အဲ့တောင်ပိုင်းလေးရဲ့ area တစ်ဖက်တစ်ချက်စီပြီး4 meter square လေးရှိတယ် design so that air flow over the top of the wing เนาะအဲ့ဒီထိတ်ကနေပေါ့เนาะဒီတောင်ပိုင်းလေးရဲ့ထိတ်ကနေစရပြီးဒီလေးလေးကစီးကြောင်းလေးစီးကြောင်းလေးကစီးတာလား245မီတာ per second နဲ့သူက velocity နဲ့စီးစဲလာနော် underneath လေးမြန်ရဲ့အောက်ဘက်နော် over ဇက်တာအပေါ်ဘက်လေးတောင်ပိုင်းရဲ့အပေါ်ဘက်ဒီအပေါ်ဘက်ကစီးရောက်နော်လေးတောင်ပိုင်းရဲ့အောက်ဘက်ကနေစီးသွားတဲ့အဲဒီရတော့ဒီတိုင်းဒီကြောင်းလေးကတော့ဘယ်လောက်လဲ220မီတာ per second နဲ့အဲ့တော့ဒီအပေါ်ကစီးတဲ့လေးကြောင်းရဲ့ velocity နဲ့အောက်ကနေစီးသွားတဲ့ဒီကြောင်းရဲ့ velocity မတူနော် find the mass of the airplane no says that the lift on the plane will support its weight no အဲ့တော့ဒီလင်းမြန်ရဲ့เนาะလင်းမြန်ရဲ့ mass ကိုရှာပြရမယ် gravity ကိုရှာပြရမယ်တဲ့ဒီလိုပဲเนาะအဲ့တော့ဘယ်ချိန်မှာလဲလင်းမြန်ကိုမလိုက်တဲ့ weight support ကိုသူ့ရဲ့ weight ပေါ်ကိုဒီတော့မလိုက်တဲ့เนาะမလိုက်တဲ့ချိန်မှာရှိနေတော့လင်းမြန်ရဲ့ mass ကိုရှာပြပါ assuming ယူဆမယ် the force from the pressure different across the wing is directed straight forward เนาะအဲ့တော့ဒီ pressure နှစ်ခုเนาะခြားနာခြင်းပေါ့ across the wing ဒီအတောင်ပိုင်းရဲ့เนาะအပေါ်ကနေဖြတ်သွားတဲ့เนาะစီးသွားတဲ့ဒီလေကြောင်းရဲ့ pressure ရဲ့တောင်ပိုင်းရဲ့အောက်ဘက်ကနေစီးသွားတဲ့ pressure ရဲ့နှစ်ခုခြားနာခြင်းဟာတဲ့ခြားနာခြင်းလှုပ်ခြင်းပေါ့เนาะခလားလှုပ်ခြင်းဟာတဲ့ဘာဖြစ်လဲအဲ is directed straight forward เนาะ directed straight upward sorry not upward ဆိုအပေါ်ဘက်ကိုပင့်အားကိုရစေပြပြပြပါเนาะဒီလေမြန်ရဲ့အတောင်ပိုင်းကိုပင့်အားကိုရစေပြပြပြလေမြန်အပေါ်ကိုတက်เนาะအဲ့တော့ဒါလေးကဘယ်လိုပြောမလဲဆိုရင်အပေါ်ကဟာကို p2 လို့ထားရတယ်အောက်က p ဒီပေါ်က p1 အောက်က p2 ဆိုလို့ရှိရင် e1 minus p2 လေးကပါလဲ upward force ပဲလို့ပြောတာเนาะဒီလေကိုပင့်တယ်လေ upward force ပဲလို့ပြောတာအဲ့တော့ကြည့်အောင်ဟင့်စီ this problem can be solved by substituting values in the Bernoulli equation เนาะ to find the pressure difference between the air under the wing and the air over the နော်လေမြန်တောင်ပိုင်းရဲ့အပေါ်ဘက်နဲ့အောက်ဘက်နှစ်ခုမှာစီးဆင်းနေတဲ့ pressure နှစ်ခုရဲ့ခြားနာခြင်းကိုရှာဖို့ရအတွက် Bernoulli equation ကိုအသုံးပြုပြီးရှာမှာဖြစ်တယ်နော်နောက်တစ်ခါ follow by the applying Newton law ပြီးရင်တော့တဲ့ Newton second law ရတဲ့ to find the mass of the airplane can be နော်အဲ့လင်းမြန်ရဲ့လင်းမြန်ကိုမတင်တဲ့ mass ကညူတန် second law ဆို F equal to ma ပေါ့နော် ma နဲ့တုံးပြီးတော့မှခြေတော့ကအဲ့ဒီသူ့ရဲ့ mass ကိုရှာပြရမှာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကြည့်ရအောင်ရှာတာလေးပေါ့နော်ပထမအဆုံး Bernoulli equation ရတယ် air flowing
under the ဝင်ရ point လို့ထားမယ် point 1လို့ထားမယ် over the ဝင်ရ point 2လို့ထားနော်နောက် gravitation နဲ့ potential energy terms are small compared with the other terms နော်အဲ့တော့အဲ့မှာတဲ့ကျတော့နော်ဒီလင်းမြန်တောင်မဲကိုလေပင့်နဲ့အားစဉ်းစားရတယ်မှာ gravitation နဲ့ potential energy terms ကပါတယ်လေတခြား terms တွေရှာလို့ရှိရင်စဉ်းစားလို့ရှိရင်သူကအရင်နည်းတဲ့အတွက်ကြောင့်မလို့တဲ့မစဉ်းစားတော့ pressure ကိုလေ potential energy နဲ့မစဉ်းစားတော့သူကလေဘာနဲ့ပဲစဉ်းစားမလဲဆိုရင်ကျဲတို့မှာ potential energy ပါအောင်ပါလားတကယ်တမ်းကြလေ p1 plus half rho v1 square plus rho gh လို့သွားပါလေ rho gy လို့သွားပါအဲ့ rho gy เนี่ยအရင်သိငယ်တဲ့အတွက်သူကမစဉ်းစားတော့ဘူးလို့နော်ထဲမစဉ်းစားတော့ဘူးတဲ့ can be neglected နော်ဒီကျတော့ထားလိုက်မှာပေါ့မထည့်တော့တော့နော်အဲတော့ p1 အမှတ် one အတွက်နော် point 1အတွက်ဒါလည်း under the wing နော် under the wing တော့ point 1ဆိုတော့ p1 plus half rho v1 square ဖြစ်တဲ့အမှတ်2အတွက်ကျတော့ over the wing က p2 plus half rho v2 square ဖြစ်တယ်နော်အဲတော့သက်ဆိုင်ရာ velocity လည်းပေးထားတယ်ပေးထားတယ်ဆိုတော့ကျတော့ဘာရှာလို့ရမလဲ rho density density pressure difference ရှာလိုက်လို့ရှာလိုက်တော့ကျတော့ pressure difference ဆိုတာဒီနေ့ကိုပေါင်းလိုက်လှုပ်လိုက်နော်လှုပ်လိုက်တော့ minus p2 ဆိုရဒီမှာ equation နဲ့ထည့်ပြီးတော့လှုပ်လိုက်တော့ဘာရလဲ p1 minus p2 half rho v2 square minus half rho v1 square ဆိုရထည့်လိုက်တော့ဒီမှာ half rho v2 square minus rho v1 square နော်အဲ့တော့ဒီတန်ဖိုးလေးဒီ equation နဲ့ရလာတယ်ကျဲကျဲ p1 ကျဲကျဲ p2 နော်အဲ့တော့ substitute the given speed နော်ပေးထားတဲ့ဒီလိုကျတော့ဒီထဲကိုထည့်မယ်တဲ့ပြီးရဲ့ချိန်ရောရိုးနေရာမှာ density of air ကိုထည့်ပြီနော်အဲ density of air ဘယ်လောက်လဲ 1.29 kg per meter cube ဖြစ်တယ်နော် 1.29 kg per meter cube ဖြစ်တယ်အမှန်ဒါလေးကိုပုံစံမှာထည့်ပေးကြအောင်နဲ့အဲတော့ 29 kg per meter cube ဖြစ်တယ်ဆိုတော့ကျတော့သက်ဆိုင်ရာ page velocity နဲ့ပုံအစားသွင်းလိုက်နော်အစားသွင်းလိုက်တယ်ဒီမြန်မာတွက်လိုက်တဲ့ချိန်မှာကျဲကျဲပြီးတက်ဖို့ရ basket နဲ့ထွက်လာတယ်အဲ့တော့အဲ့ဒီ delta p ဘာလို့သူကပြောထားလဲ Newton second law ရဲ့ to support the plane weight เนาะ plane weight ကိုမတင်လို့ရတယ်เนาะ sum of the lift and gravity force mass is equal to 0เนาะအဲ့တော့ပင့်အားနဲ့เนาะသူ့ရဲ့ weight နဲ့ပါပြန်မယ်ဒီလင်းမြန်ကိုပင့်တယ်နဲ့ပင့်အားနဲ့ပင့်နဲ့ပင့်အားနဲ့เนาะကဘာရဲ့ thrust ရအားပေါ့သူ့ရဲ့ mass ကဆိုင်အားနဲ့ညံ့ဟုတ်ပြီเนาะညံ့မယ်ဆိုတော့ပင့်အားဒီခုနကဗာတဲ့အတူတူပဲပြောရတယ်ခဏကလင်းမြန်တောင်ပိုင်းနှစ်ခုကြားမှာရှိတဲ့เนาะ pressure ခြားနာခြင်းနဲ့တူတယ်လို့ပြောတယ်အောက်ဘက်ကိုဆွဲချနေရပါတယ်လင်းမြန်ရဲ့ weight ဖြစ်တယ်เนาะ w ဖြစ်တယ်အဲ့တော့ဒီနှစ်ခုကညီတယ်ပေါ့ညီတယ်ဆိုတော့နှစ်ခုပေါင်းပြန် 0 ပြန်မယ်အဲ့တော့ equilibrium မှာရှိနေတော့ 0 ပေါ့เนาะ 0 ဆိုတာခြံကဒီမှာဘာရပါလဲ top the mass m of the plane เนาะအဲ့ရနေမှာဒီ plane drag and mass ကိုရှာလို့ရအဲ့တော့ weight ဆိုတာ w square တူပါပဲလေအလေးကတော့ f not f is equal to ma နဲ့နော် mg နဲ့နော် mg နဲ့ပါမယ်အဲ့တော့ဒီကနေမှကျတော့ပါရမယ်ဆိုရင် mg delta p နော် delta p new area ကပါလဲဆိုရင်ဒါလေး 2a ဆို area နှစ်ဖက်ကိုနော် area နှစ်ဖက်ဆိုတော့လေတစ်ချက်နော် area နှစ်ဖက်က 2a delta p နော်အဲ area နှစ်နှစ်ခုရဲ့ဈာနာခြင်းဈာနာခြင်းပေါ့ဒါလေးအဲ့အလေးထားတယ်နော် area နှစ်ခုရဲ့ channel ကြည့်လို့ဒါတူတူပဲလေဒါ mass တစ်ချက်ကြည့်တယ်နော် area ပေးထားလို့ဒါလေးတစ်ချက်တော့ပေါ့ m square တူပါလိမ့်ခပ်အဲ mg ဆိုတော့ m equal to ညီတယ်လေညီတယ်ဆိုတော့ mg ဆိုတော့ g နဲ့သာဟုတ်တယ်မလားကြည့်နေစားမနော်အဲစားကြည့်ပါရတွေ့ရပါအဲ့တော့တစ်ချက်ကြည့်ချင်ကဲစားလိုက်ပါနဲ့အေရီယာနှစ်ဖက်ရှာအေရီယာနှစ်ဖက်ခြားနာခြင်းတော့ခဏရောဟုတ်ပါလေပရက်ရှာနှစ်ခုခြားနာခြင်းနည်းတစ်ချက်ပါလေကြည့်ရပါလားဟောကတ် 7.93 into 10 to the power 3ဆိုတော့303ဟုတ်ရပါဆင်7930ဖြစ်တဲ့စာဟုတ်လဲ 9.8 နော် 9.8 ဆိုတော့ဘာထွက်လဲနော်
ဆယ်ရက်အောင်ဆယ်နိုင်တယ်ဟုတ်လို့ဒီလေးအဲ့ဒါကိုပြန်သွားကြည့်ရအောင်နော်သူ A လို့ပြောတာလေသူ A ရဲ့နှစ်ဖက်ရှင်ရဲ့ pressure ဆိုတော့ချက်ချင်းနော်နီခုနအေးရဘေးရတွေ့လိုက်ဖုန်းအေးရပေးလိုက်ဟုတ်တယ်ဆိုမှာနော်4 4ပေးထားတယ်ဟို area ကသူကနှစ်ဖက်တယ်အဲ့တော့ဒီ area က4လို့ပေါ်တာ area ကပေါ်နေအောင်လဲနှစ်ဖက်ဆိုတော့ 2a နော်အဲ့လင်းမြန်လေးကသူကပင့်အတောင်မြန်လေးကိုပင့်တယ်ဆိုတော့ 2a တဲတဲ့ပြီးဆိုတော့ 2a a မြန်မှာ4ဆိုတော့ဒီနှစ်လေးရှိပါတော့ဆိုရစဟုတ်ဒါဆိုရင်ညာရှိပါတယ်အန်ဒရဂျီနဲ့အဲ 2a 8နဲ့ဒါလားရှင်းမြောက်လာလဲအခုနကလည်း4တဲ့9000 6930 6930ဒီအချိန်ကအစား9.8 9.8အဲ့ဟုတ်ပြီပါအဲ့လည်းအဲ့ဟုတ်တယ်မှတ်နေမယ် 5.66 နော် 5.66 လို့တန်းတော့ပေါ့အဲ့ဒါ2ပါတယ်နော် area နှစ်ဖက်ဆိုလေ area နှစ်ဖက်ရဲ့နှစ်ဖက်မှာရှိနေတဲ့ pressure ရဲ့ခြားနာခြင်းဆိုတော့ဒီ area နှစ်ဖက်ပေါ်တက်ရောက်နေတဲ့အားကိုလိုချင်တော့ခြေက force နဲ့တွဲဟုတ်ဒီ force ကလေဒီဟာကလေခြေကဒါရက် pressure ပဲဖြစ်တယ်လေ pressure ပဲဖြစ်တော့ force လိုချင်တော့ပါပြန်မယ် area နဲ့မြန်ပါမယ် area နှစ်ဖက်ဆိုတော့တူနေတယ်เนาะအဲ့တော့မှဒါလေးကပါရမယ်ပင့်အား force ကိုရတာမှာအဲ့ဒီပင့်အား force နဲ့ပါနေနေမှာလေဒီက weight w နဲ့နေမှာ f ဖြစ်နေတယ်ဒီလိုနေမှာเนาะ f ဖြစ်တယ် w ဖြစ်မှာအဲ့တော့ f ဆိုတာပါနေတယ် 2a j j p ဖြစ်တဲ့ဒါလေးက၄ရဲ့ပင့်ပါเนาะဒါက w ကကျတော့ mg ဖြစ်တယ်เนาะအဲ့တော့ m ကိုလိုချင်တော့ဘယ်လိုရှာမလဲဒီဘက်က 2a j j p လေးကိုပါနေလာစမ်းတယ် mg နဲ့လာစမ်းနော်ဒါကြပြီလေ engineers ။ဒါမလို့။အရင် pressure ပဲရှိသေးတယ်လို့ pressure နဲ့ area နဲ့ညမှာ force ရ။အပွဲ force ရနော်။ကြည့်ရမယ်။ကဲအဲ့ဒါ surface tension ဆိုတာပါလေ။ကျွန်တော်ကပါမယ်။ torsion လို့ဆိုပြီးပြန်ပြောပြမယ်နော်။အဲ့ surface tension ဆိုတာ tendency of liquid surface at rest no to shrink into the minimum surface area possible no ကျွတ်ဒီတဲ့เนาะဒီမျက်နှာပြင်တင်းအားဆိုတာက is the tendency of liquid surface no အရင်တစ်ခုရဲ့မျက်နှာစီပြင်ကြောင်းလဲခြင်းသဘောတရားပေါ့เนาะ at rest เนาะရက်နေခြင်းမှာ to shrink into the minimum surface area เนาะတက်နိုင်တဲ့သူ့ရဲ့အသေးငယ်ဆုံးတော့เนาะမျက်နှာပြင် area တစ်ခုရအောင်သူ့ကိုယ်သူကျုပ်လိုက်เนาะကျုပ်လိုက်တာအဲ့ဒီအရင်ရဲ့ molecule စိတ်တွေเนาะအဲ့လိုလုတ်လိုက်တာလုတ်လိုက်ချင်းကလေဒီမှာဖြစ်ပေါ်လာတဲ့ဗာလဲဆိုရင် membrane လေးပေါ့နော်အဲ့ membrane လေးအလွှာပါလေးနော်အဲ့အလွှာပါလေးဟာဗာလဲဆိုရင်အဲ့ဒီ surface tension နဲ့အဲ့ဒီအရည်ရဲ့နော် surface tension is what allow object နော်သူကဝတ္ထုတွေကိုဖြင့်ပြုတ်လေတဲ့ဗာတော့ကိုလေ with a higher density than water နော်အဲ့ရည်ထက်နော် density မြင့်တဲ့ဝတ္ထုတွေကိုတော့မားတဲ့နော်ဒါဖြစ်လေဒီ surface tension ကတဲ့ဖြင့်ပြုတ်ထားတယ်တဲ့နော်ဘာလို့ပေါ်လဲဆိုရင်အဲ့ဒီအပေါ်မှာရက်တည်နိုင်မှုအတွက်ဖွင့်ပြရဲလို့ပြောတယ်နော်တင်အားလေးဟာ such as the razor blade and insect နော် water strider လို့ခေါ်တဲ့ဒီရေပေါ်မှာလမ်းလျှောက်တယ်လေ insect လေးရှိတယ်လေအဲ့ဒီ insect လေးတွေဒီ blade ဓာတ်ရည်ဒီတကယ်တော့တဲ့နော်ရေထက် density များတယ်ဒါပေမဲ့ရေရဲ့မျက်နှာပြင်တင်အားလေးကသူတို့တွေမတည်ထားနိုင်နော်အဲ့ဒါကြောင့်မို့ဒီမျက်နှာပြင်တင်အားလေးတဲ့သူတို့ဖွင့်ပြထားတယ်တဲ့သူ့ပေါ်မှာဘာလို့ပေါ်လဲ with time to flow not to float on its water surface ရေမျက်နှာပြင်ပေါ်မှာဘောလုံးပေါ်စေဖို့ရာအတွက် without becoming even partly submerged เนาะတစိ့တစ်ပိုင်းမှာနစ်မြုပ်ခြင်းမရှိပဲနဲ့เนาะသူတို့ရဲ့ဘယ်အစိတ်ပိုင်းမှာနစ်မြုပ်ခြင်းမရှိပဲရေပေါ်မှာဘောလုံးပေါ်စေဖို့အတွက်ဒီ surface နဲ့ tension လေးကခွင့်ပြုထားတယ်လို့เนาะအဲ့တော့ liquid air interface เนาะကျန်တော့ဒီနေရာလေးကပါလို့ရေနဲ့လေနဲ့မျက်နှာပြင်ထိစက်တဲ့နေရာလေးပေါ့အောက်တန်းကဒီမျက်နှာပြင်နေရာလေးအဲ့တော့အဲနဲ့ liquid နဲ့ထိစက်တဲ့နေရာလေးပေါ့နော်ဒီ liquid air interface က surface tension
reserved from the greater attraction of liquid molecules เนาะအဲ့ဒီလေနဲ့ရေနဲ့ထိစပ်တဲ့အရေနဲ့ပေါ့နော်အဲ surface tension ရှိမယ်ရေရဲ့နော်ရေ molecule စိ liquid လေးရဲ့ပေါ့နော် liquid molecule စိနဲ့တဲ့ air molecule လေးနဲ့ကြားမှာကျတော့ဒီမျက်နှာစာလေးမှာဆိုရင်နဲ့စုံနဲ့နားမှာဆိုရင်ဒီ liquid molecule လေးတွေက greater attraction သူတို့ချင်းချင်းသူတို့မျိုးတူတဲ့ liquid molecule ချင်းချင်းဆွဲငင်တဲ့အာတို့ရှိ other နော်တို့ each other due to cohesion ဆွဲငင်တဲ့အာက then ညာတယ်နော် to the molecules in the air due to adhesion เนาะခုနက molecule တူညီတဲ့မျိုးအစားတူညီတဲ့ molecule ချင်းချင်းကြားမှာရှိနေတော့ဆွဲငင်အားလေးဒီတဲ့เนาะပေါင်းဆက်အားပေါင်းဆက်အားတစ်မျိုးဒီတဲ့เนาะအရင်နဲ့လေနဲ့နှစ်ခုမတူညီတဲ့ molecule နှစ်ခုကြားမှာရှိနေတဲ့ adhesion လို့ခေါ်တဲ့ဆွဲကပ်အားချက်เนาะသူကပို့ပြီးတော့မှ greater attraction ရှိတဲ့အတွက်ကြောင့်မလို့သူ့ရဲ့မျက်နှာပြင်လေးကဒီ surface tension လေးဖြစ်ပေါ်လာရတာဖြစ်ပါတယ်ဟုတ်တယ်ပဲပြောထားတယ်အဲ့တော့ဒီမှာဆိုရင်ဒါတရား surface tension ကြောင့်ဒီပေါ်မှာကောင်လေးတွေကရက်တည်ပြီးတော့မှလမ်းလျှောက်နိုင်တယ်ဆိုတာကိုရှင်းပြထားတာဒီမှာကြည့်ဒီရေရဲ့မျက်နှာပြင်တင်ရလေးကဘာကြောင့်ဖြစ်လဲလဲသူကရေ molecule တွေကအထဲမှာဆိုရင်ဖက်ဖက်ကိုသူတို့အချင်းချင်း molecule ချင်းချင်းဆွဲနေကြဒါပေမဲ့မျက်နှာပြင်မှာမျက်နှာပြင်ပေါ်ရောက်နေတော့နော်ဒီ air molecule နဲ့ထိစပ်နေတဲ့ရေရဲ့ molecule တွေကတော့သူတို့ရဲ့ဆွဲငင်အားလုံးကိုသူကဘာဖြစ်လဲဆိုရင်သူတို့အချင်းချင်း molecule ဈာမှာတာလေအပြည့်အဝသူကအတွင်းထဲကိုပဲသူက internal လေအပြည့်အဝပေးလိုက်ပြီးတော့ဒီဘက် molecule တွေကသူကဒီဘက်အတကြောင်သူ၄ molecule နဲ့သူကမထိစပ်ချင်ဘူးလေအဲမပေါင်းဆက်ချင်ဘူးပေါ့အဲ့တော့သူတို့အချင်းချင်းအားမှာပဲတင်းနော်ပိုတဲ့ greater ဘာဖြစ်လဲဟောစက် cohesive force ပေါ့ cohesive force ကရလာပြီးတော့မှအဲ့မှာသူကအဲ့ membrane လေးတင်းနေတဲ့နော်မျက်နှာပြင်လေးကကြုံလာရောမှတင်းနေတဲ့ membrane လေးပေါ်လာရခြင်းဖြစ်တယ်အဲ့ဒါလေးကိုရှင်းပြတယ်နော်အဲ့တော့ဒီ equation လေးတွေနဲ့ပြန်ကြရရှင်းပါမယ်ဆက်နော်အဲ့ဒါလေးကိုနားလည်ပါအောင်ရှင်းနေတော့ဟိုဟုတ်ခြေရက်စာလေးတွေလည်းလည်းအခြေခံလေးမိပါ